จอยบอกแกดูโวยไทยเนี่ยไปเจอตรงแล้วบาเลยสอดีเนี่ยโหโหยุชินจองเนี่ยประเทศจองเนี่ยโผล่มาเนาะยุชินกูแจ๋ดิยุชินเนี่ยจองอเมริกาว่ามาเอ้ยดูชื่อนี่ซะกาดิเอ้ยยุชินมูฟวี่จองเปียวพอดิเนี่ยซะพี่แล้วโหดิซะพี่จี้มูล่ะไม่พอว่ะซะพี่แม่ๆอ่ะชื่อนี่ငယ်ဘဝပဲဖြစ်အခုဘဝပဲဖြစ်နောက်ဘဝပဲဖြစ်ဟာပါကြီးရေအခုဆိုဆိုငုံကလည်းမပြောနဲ့အောင်မိတ်ဆက်ဟာမိတ်ဆက်မိတ်ဆက်တက်ခေါက်ရှာလေဟိုဒီဖိုင်မှာမကြည့်ရသေးဘူးဒီဒီဖိုင်ကမစားကြည့်မသိဘူးပြင်တာကျောင်းမှာဟန်လာမပေါ်ပါကျွန်တော်ရေးနေမှာဟာဟာဒီဟိုဒီမိနစ်ကြာကျွန်တော်ဟန်လာမဝင်ဒီဘက်ကနေမဝင်အဲ့ဒါမှတ်ထားရတယ်နောက်တစ်ခါလည်းဒီ software တုံးဖို့မြင်ရမှာပဲဒါအတူတူပဲအဲ့တော့အဲ့ခုနကပြောတဲ့ကြောင်းကဒီကိုပြန်ပြောမယ်ကျွန်တော်ဘက်မှာမတရားရှိခဲ့တဲ့အဲရုပ်ရှင်တွေကြောင်းပေါ့နော်ရုပ်ရှင်တွေကြောင်းဒီနေရာစာပြီးပြောလိုက်ဒါနောက်တော့ဟိုကျိုးဒီလိုမျိုးပြောပေးခြင်းအပြင်ဘာဖြစ်လဲဆိုတော့အဲ့ဒီလူကြီးအဲ့ဒီရုပ်ရှင်ကလည်းတော့ပြန်ကြည့်လို့ရမျိုးရှိနေတယ်အဲ့ဒီလူအဲ့ဒီရုပ်ရှင်တွေရနေပြီးတော့ဘူးတူတာရတယ်လည်းရှိနေတယ်ဘောခေါအားရနေတာရှိရအဲ့တော့ညနေအမှတ်ရနေပြီးတော့ဘယ်အချိန်ကြီးကြီးမယိုးတဲ့ကားဆိုလို့ရှင်တော့အခုချိန်ကြီးဆို3ရက်ပဲငါနဲ့တင်ပြီးဖြစ်နေငါပြောစရာမရှိပါဘူးငါမဆိုးရွာငါရင်ပြောတဲ့ဘာလို့လဲလားငါစဉ်းစားနေတယ်အဲ့တော့ငါတော့စဉ်းစားနေတယ်ကွာပါသေးရမလားဒါပေမဲ့ဆိုးရွာကိုငါလည်းလာတူနေတော့ငါအဲ့တော့မတူမပြောရတော့ဘူးဖြစ်မှာသူဒါပေမဲ့အဲ့ပြောပြီးသားဆိုတယ်ကိုကြီးရှူတော့နေကျော်ရှူတော့မတူပါဘူးသူကျမတူမှာပေါ့အဲ့တော့အဲ့3 years တော့ကျွန်တော်စကြည့်ဘူးတော့အဲ့ဘဲမှာပါတဲ့မင်းသားအမေရိကန်ကိုမသိနေဘူးနည်းနည်းခင်တူတူနဲ့ဟုတ်ကဲ့ဟုတ်ပြီးရဲ့အဲပြီးကင်းနေတာအဲအဲကောင်စကြည့်ပြီးတော့ဒီတိုင်းမဲ့ဘာမှမဟုတ်ဟိုစကားကြီးကြီးနဲ့ကျွန်တော်ကဘောလိဝုဒ်လို့ပြောမှာကလာကားလို့ပြောဘောလိဝုဒ်ဘောလိဝုဒ်ပဲလို့ဟာဘောလိဝုဒ်ဘောလိဝုဒ်မူဗီကမူအဲဘောလိဝုဒ်မူဗီကိုကြိုက်တဲ့လူဆိုတော့အဲအဲကားလေးကိုစပြီးတော့ကြည့်ပြီးတဲ့အချိန်မှာတကယ်ကြိုက်သွားတယ်အဲသူ့ရဲ့စကားကဘောလိဝုဒ်ကားရဲ့ထုံးစံအတိုင်းပေါ့နှစ်နာရီခွဲ3နာရီလောက်ရှိတယ်အရှိသုံးနာရီဒီတော့မထိုးရင်တော့နှစ်နာရီ45လောက်ရှိတယ်သူကအမြဲဘယ်လောက်ရှိတယ်နော်ကျွန်တော်တို့ဟိုစကရစ်တဘောတရားရပြောရတယ်လို့ရှိတယ်ဆက်ဆက်လာတဲ့ကပြဿနာကြီးလည်းစပွင့်လာသူတကယ်ရင်းနှစ်ကောင်ကတကောင်ကလေးမြန်ပေါ်မှာအဲ့ message ကိုရပြီးတော့ဟိုကောင်ကောင်ရှာတွေ့ပြီမင်းအခုချက်ချင်းလာခဲ့တော့အဲ့အချိန်မှာသူကလေးမြန်ကြီးပေါ်မှာအဲ့ဆာဘယ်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 ရလို့လို့စပွင့်တာဟုတ်လားအဲ့လိုအဲ့သူတငယ်ချင်းတို့ကဆယ်စုနှစ်တစုလောက်ရှိပြီလိုက်ရှာနေတာအဲ့ကောင်သူကြောင်းပြီးသွားတဲ့ချိန်တွေကတော့လွယ်လေးလွယ်ပြီးတော့ထွက်သွားတဲ့ဥစ္စာအခုလေးကိုဘာဆက်သွယ်မှမရတော့ဘူးဩဘာကြီးလုံနေပြီးတော့ဘာကြီးဖြစ်နေမှလည်းမသိတော့အဲ့ကနေပြီးတော့လိုက်တာဟိုကောင်တွေ့နေပြီဆိုပြီးတော့အဲ့သူ့ကို message ပေးတဲ့ကောင်ကလည်းသူတို့ရံဘက်ဟောအဲ့ကနေပြီးတော့စတာအဲ့အချိန်မှာဒီကောင်သူတငယ်ချင်းနောက်တယောက်ကိုသွားခေါ်အဲ့ဒီမှာတော့ကောင်ကဘယ်လိုပြောလဲညဝက်ပေါင်းပြီလို့ဟာမျိုးနဲ့သူတငယ်ချင်းကိုတွေ့ပြီဆိုတွေ့ချင်းလုံးလို့လိုက်လာပြီးတော့အဲအဲ့ကနေစတဲ့ဇလန်းလေးပေါ့အဲကခုနပြောသူမျိုးပညာပေးပေါ့ရောမြန်မာတွေဟာပညာပေးဇလန်းပုံစံမျိုးလေးလည်းဖြစ်တယ်ပြီးတော့ကျတော့သူ့ရဲ့ရိုက်ထားတဲ့ဘောလိဝုဒ်ရဲ့ထုံးစံတိုင်းပေါ့ဟို DOB scale တွေဟိုပြထားတာအရင်မိုက်တယ်ဒါကလေတောက်ပြောလိုက်ရင်တော့ဟို movie ticket လို့ဖြစ်နေပါဆိုမပြောပြတော့ဘူးတို့တော့အိုက်ကားလေးကိုပြောနေအိုက်ကားလေးကိုပြောနေတာအဲအိုက်ကားလေးတော့ဖန်သေးတယ်ကြီးတရားဟုတ်ဖန်သေးတယ်အိုက်ကားလေးတော့ပြောသွားတယ်အိုက်ကားတော့ကောင်းပါတယ်ဒါပေမဲ့အိုက်ကားမကြည့်ဘူးဟာကြည့်ရသေးဘူးပြောတာနော်အိုက်ကားအရင်ကြည့်ပြီးနမောကြည့်တယ်အချို့မျက်ရည်တောင်ကျနေတာတကယ်တော့ဒီမိုက်တွေဆိုတာဟိုတို့များဟိုနုမြရှင်တော်များလည်းခြိုက်တယ်ဘလို့လဲကျွန်တော်ဦးလေးကြီးကျွန်တော်လည်းဆရာတပုံးဆရာဒီပါဆိုလို့အဲ့ကတော်တော်မိုက်လေးလို့ကျွန်တော်ပြောနေတယ်ကျွန်တော်မကြည့်ရဲအဲ့လိုကိုကြီးလိုမျိုးပဲမကြည့်ရသေးတယ်လို့ရှင်သွားပြီးတော့ရှာပြီးတော့ကြည့်လိုက်တကယ်မိုက်တယ်တန်းချောင်းချောင်းလာတယ်အဲ့ကောင်အဲ့တော့အဲ့ကနည်းနည်းထိတယ်လို့ပြောတယ်ထိတဲ့ကားကြီးကြည့်ပြီးရှင်တိုက်ထိကျွန်တော်အဲ့မပြီးဘူးပေါ့ကိုလည်းလူလိုက်အဲ့ဆန့်ကြည့်ရုံပေါ့မိုင်းမမဆိုလို့ဒီမကြည့်ရဲနဲ့ထတာဒါပေမဲ့လေးလာနေခါလည်းကလည်းပါတယ်ပေါ့နော်ไอ้กาโอ้จี้พี่တော့มาคุณน่ะก็ไอ้มินทาရဲ့ไอเดียนี่ไอ้มินทาရဲ့ติ้วส่งเจ็ดนี่โหไจ้ทวาပြီးတော့ไอ้มินทาป่าได้กาเนี่ยเปลี่ยนชาจี้อ่ะกาจี้นี่တို့ PK PK ก็တော့ยอมจี้နေเนี่ยมาไอ้ถั่วละไอ้กาบ่ပြီးว่าလို့ရှင် Every Time is Special တို့ไอ้โหไอ้มินทาป่าได้กาတွေอ่ะยังไม่ดิตูๆอ่ะแลไอ้ตนฮั่นหลูမျိုးเว้ย
ောင်းတဲ့ကဇက်အိမ်ခိုင်ပြီးတော့လို့ဟိုဟာသူ့အတွက်တစ်ခုခုကြံမယ်ဆိုတဲ့ကားမျိုးမှတကယ်တေးဆောင်တယ်ပဲသူ့ကိုနိုင်ကလည်းတုံ့ငုံရဲကြတယ်ပဲပဲတိတာအဲ့ပဲအဲ့ပဲပြန်အောင်လိုက်သေးရဲ့လေဒါပေမဲ့အဲ့ပဲဟိုဟာပြီမကြိုက်တဲ့ကားတခါတော့ရှိတာပေါ့ဘယ်ကားเออเจอโหอังกฤษกาโหเปลี่ยนย้ายได้กาเลยเอ้ยฟอเรสต์กันเออฟอเรสต์กันโหเปลี่ยนย้ายไอ้กาก็ไม่จ่ายจ่ายไม่จ่ายเออฟอเรสต์เว้ยโหล้วนมูหมู่ดิป่านี่တော့ဘယ်လိုမှไอ้กาก็จะอ่ะขันษาလို့ไม่เอาเนี่ยเออไอ้นี่ก็จ่ายไม่จ่ายไอ้ตุ๊ดๆกาไอ้กาเราจ่ายไม่จ่ายติไม่จ่ายเออน่ะไอ้ดิกาเว้ยล่ะပြောเนี่ยกูပြောเออจ่ายมาပြောเสียให้ရှိดิไอ้กากูว่าโยชินี่ជីโลชินไอ้อติดปอเรหาดิเนี่ยฉีกเด้ကိုကြည့်ပြီးသားကားတွေကိုပြန်ပြန်ကြည့်တဲ့လူတွေမှာပါတယ်ခေါ့နော်ဒါကကိုဖီလင်ပေါ့အဲ့မှာကို try ကို9က10ပါလောက်ကြည့်ကြည့်ဦးတယ်အဲအာဂီရီဆိုကိုအရန်ချိုက်တဲ့ကောင်တွေမှာပါတယ်အဲဗာလဲဆိုတော့အခုနည်းနည်းလေးဟို depression ဝင်တဲ့အချိန်စိတ်တကျအချိန်မှာကျွန်တော်အခုရဲ့သူရဲကောင်တယောက်အနေနဲ့အဲ့လိုမျိုးယောက်ျားအဲ့လိုယောက်ျားပြီးသားတဲ့ကောင်မျိုးဟိုအများနဲ့ချိုက်တယ်မှာအဲ့တော့ကိုအဲ့ကောင်ချိုက်တယ်အဲ့ချိုက်တယ်ဘာဖြစ်လို့လဲဆိုတော့ပဲပဲစင်အဲကားထဲမှာဆိုဒီ try ထဲမှာပါကပေးနေတယ်မှာကြိုက်ဆုံးနေဆိုတော့သူ့ညူမှာတက်လိုက်တဲ့အချိန်မှာဒီမြို့ရိုးကြီးထဲမှာဘယ်သူမှမပါမင်းနဲ့အဲတောင်းချီရစစ်ဟိုဟာလေဟိုစစ်တီတွေပါမင်းတပွေတယ်အဲတမျိုးလုံးပါပြီးတော့စိတ်ပေါ်တယ်သူတယောက်လည်းเนาะအဲမှာသူကသူ့ညူတက်တဲ့ကောင်သူတော့အော်ခေါ်တယ် hector ဆိုရဲကောင်เนาะအဲမင်းသားပေါ့เนาะအဲဒီအဲမင်းသားကိုသူတော့ခေါ်တယ်ပြန်နေလို့အဲ့လိုအစံနဲ့ချင်းနဲ့ဟက်တာဟက်တာလို့သူအော်ပြီးတော့ခေါ်တယ်။အခုသူဘယ်သူမှမချဘူး။အဲတော့ယောက်ျားဆန်တယ်ပြာ။ဟိုကိုကြောင့်ဘိုးကသွားပြီးတော့ဘာမှလောလောတာမဟုတ်ဘူး။တဲဖြုတ်မှာမင်းဆင်းလိုက်။အဲ့မှာဘာလဲဆိုတော့ယောက်ျားမြောက်ရှိဟက်တာလည်းဟိုဘက်ကအဲ့ဟိုဟာကြီးရဲ့တကယ်ဘယ်လိုမင်းသားပဲ။မင်းသားသူ तू ကသူ့ညီရဲ့အမောင်သူကဝင်ဖြည့်ရှင်းတဲ့အကိုပေါ့နော်။အဲ့တော့ဟိုဘက်ကလာတဲ့ကောင်ကကွန်ဖီဒန့်အပြည့်နဲ့လာပြောချင်တာအဲငါညူတက်သွားပြီကောင်ကပြန်ပြီးကျုံးမယ်အဲကောင်ကငါညူတက်တဲ့ကောင်ကဘယ်သူလဲနာမည်လိုက်တယ်ဟက်တာအဲဟက်တာကတော့ကျုံးမယ်ဆိုပြီးထွက်လာတယ်တဲ့ကိုယ့်ကိုယုံကြည်မှုနဲ့ထွက်လာတယ်ကောင်ကတော့ဖြုတ်မယ်ဟိုကောင်ကအဲ့ချိန်မှာဘာဖြစ်လဲဆိုတော့ကောင်ကမိမနဲ့ကလေးရှိတယ်သူ့မိမကတော့နှုတ်ဆက်တယ်ကဲငါပြန်မလာတော့ရင်ညီတို့တာမီဘာဖြစ်လဲပြောနေတဲ့အချိန်မှာသူတို့နှစ်ယောက်ရဲ့ကွန်ဖီဒန့်ကမတူတကောင်ကလုံးဝနိုင်တယ်ကျုံးတယ်ဟက်တာဆိုတဲ့ကောင်ကယုံကရှိလဲပြင်းတယ်ဟုတ်ကောတော့အချောင်းသူ့မှာအားငယ်စိတ်နေနေပါလေတဲ့မှာအာဂီရီဆက်သူကတိုက်ရမယ်ဆိုသူတိပါသူလည်းမှားတတ်မိပါပြီပေါ့နော်ဟိုကိုထင်းတို့သူကတက်လိုက်အာဂီရီထင်းတက်လိုက်တာဒါပေမဲ့သူ့ညီဖြစ်နေတယ်သူ့ညီမင်းဝဲတို့တက်မိပါတယ်ခါတော့ဟောလဲအဲ့လိုကွာညံသူ့ကိုအရန်သူကချက်တော့လေဒီတိုက်ပွဲမှာဟိုဝင်ခုတ်ချင်နေတာတော့ကွာသူ့ကိုတင်ပေးထားလို့အရန်တော့လူငယ်ဆိုတော့တက်ချွတ်တယ်သူကလုံးလေးတွေပါတယ်မှားပြီးတော့ပါပါပါဝါးနေတဲ့အချိန်မှာအဲသူကအခီးရတဲ့သူကဘယ်ကောင်းမှကြောက်သူဒီသူညီကိုပြင်းနေတော့သူပြန်လုံးမယ်အဲသူကိုဗီဒန်ဒီကောင်းမှဖြုတ်ပြီးတော့အဲ့တပြိုလုံးအသေးခွဲမယ်ချင်းချင်းဒါကြီးတစ်ခုလုံးကအသေးခွဲပြည့်မယ်ကွာဘာလဲဆိုတော့ကိုလုံးကြည့်တာဆိုတာဟာကြီးနဲ့သူလာတာသူကိုဗီဒန်ကလုံးဝ over ကိုဗီဒန်နဲ့သူကကျုံးဖို့လာတယ်ဟိုမှာတော့အဲ့လိုအခန်းပြင်မှာငါပြန်ဟိုငါရှုံးသွားပြီမရှုံးသွားပြီဆိုလို့ရှိရင်ပေါ့နော်သူမင်းမသူမာနေဆိုတော့အဲ့မှာယောက်ျားနှစ်ယောက်ရဟောင်းကြည့်လိုက် confidence ယုံကြည်မှုကအဲ့မှာကိုမြဲကြည့်သူဒီမင်းလိုမင်းမြတ်တော့မလို့သူမာတကယ်ဟိုဘယ်လိုခေါ်မလဲဟိုယောက်ျားဆန်တဲ့ခေါ်လေအဲ့လိုထားတယ်အဲ့မှာကိုကဟိုတခုကိုခက်ခဲဖြစ်တိုင်းကိုအားပြည့်ယူတဲ့ကားမှာပါတယ်လို့ပြောချင်တယ်ဘောတူကလည်းရှုပ်ခေးပါလေကားတော့ရှင်းရမယ်သဘောလူဟိုသူညီအစ်ကိုသူများရဲ့သူများဘင်ရဲ့ကောင်မလေးကိုမားလာလို့ဆိုပြီးတော့ပွဲစတိုက်ပွဲဖြစ်တဲ့ကားကြီးဟိုပါပဲစစ်ပွဲဟိုဒီ green environment ကြီးဖြစ်တဲ့ကိစ္စကြီး problem ကြီးကနောက်တစ်ခါကျတော့ဘာလဲဆိုသူ့နာမည်အဂီရီလို့နေတာကြာသူကဘာဖြစ်နေလဲဆိုတာငါ့မို့ကပြောချင်တာဒီကားထဲမှာသူ့နာမည်အတွက်နောက်နှစ်ပေါင်းများစွာမှာသူ့နာမည်လူတွေပြောနေတာအခုပြောနေသလိုပဲဒီဘယ်ကြီးမိုက်တယ်ပါညာပြောဖို့တက်ပဲ तू ကဘာမှမဟုတ်ဘူးသူဘယ်သူကနာဘူးမအဲ့လိုလည်းမဟုတ်ဘူးသူ့နာမည်အတွက်သူနာမည်ကျန်တယ်ဟုတ်ကောသူနာမည်အော်အော်နေရတယ်နောင်နေပေါင်းများဆောင်ပါလေကိုအခုလိုပဲပြောနေတဲ့ကောင်ကိုရှိရမယ်ဆိုပြီးတော့သူကလုတ်ခဲ့တယ်အလုံးအဲ့တော့အဲ့မှာလေသူဘာလို့ဘေးဆက်ကြီးဘာလုံးလာလဲလေမဟုတ်ဘူးအခုပြောချင်တာဒါပေမဲ့အားဖြစ်စေချင်တာတကယ်အခက်ခဲချုံလာချိန်မှာပြင်းရအောင်လဲဆိုတဲ့အချိန်ကလုံးဝယောက်ျားတယောက်ရဲ့ယောက်ျားဆန်တော့စိတ်တက်တယ်ပဲ
ဖြင့်အဲ့ဒါဒါ try ကိုရေးပြတဲ့ခါအကြောင်းနောက်တစ်ခုကတော့ဆောင်းရဲ့အဲ့လိုပြဿနာတွေရန်ဖြစ်နေရန်ကျင်းနေတဲ့အချိန်ကျခက်စဝုကိုသွားကြည့်လိုက်နော်ခက်စဝုကိုသွားကြည့်လိုက်နော်ဝိုးစုံဆိုရဲဘုံတစ်လုံးနဲ့ဒီကောင်နဲ့အဲ့ဒီကျုံးပုံမှာဘယ်လိုမျိုးတန်ပတ်ခဲ့လဲဆိုအဲ့ဒီလောက်တော့ကိုကစိုးမနေဘူးအဲ့တော့ကိုကအားရယူတဲ့ခါကျကိုရုပ်ရှင်နေကြည့်လို့ရှိအဲ့လိုမျိုးအခုအတွက်အဲ့လို5ပြီရစေမဲ့ဟာတွေကိုကြည့်ခက်ခဲတယ်ဘုမတောင်းနေလို့ဟာမျိုးသွားကြည့်ရကွာအဲ့ကောင်ဟို language ဆီမတက်တဲ့ခါမှာသူခက်ခဲဖြစ်နေတာဒါပေမဲ့လူတွေရဲ့အဲ့မှာမတောင်းနေလို့ဟာမျိုးသူတွေယူသားဖို့သူတွေဖြူစင်မှုတွေဟာသူ့ကိုအကောင်းဆုံးသူရုပ်ရှင်နေအောင်ရောက်သွားတယ်ကွာအမိုးတွေကွာအကြည့်ရရုပ်ရှင်ကြည့်ရကြာရဲ့အဲတူဟန်ပေါ့နော်ဒီ forest ပေါ့နော်လူရရ forest ဆိုလို့ရှိရင်တူဟန်ကိုကြည့်ရတာကြပါလေသူကအရင်တွေ့လူရနာကကြောင်းရန်တွေ့တာဟိုဘာမှတွေ့တယ်ဘူးတွေ့ဘူးဉာဏ်တော်မရှိဘူးသူဒီကားလေးပဲသူ focus တွေ့တယ်သူသွားတယ်ဟာသူဒါကလည်းပြေးလို့ပြောတယ်သူကပြေးနေမှာပဲအဲ့ပြသူလို့ run တို့မပြောတာတော့တော့တော့အရင်ရှမ်းတော်ဟောကောင်အရင်ပြတော့သူမလို့ခြင်းနေတာအဲ့တော့အဲ့လိုလူမျိုးတွေဒါကြောင့်လို့ရှိရင်ကျွန်တော်တို့ဟာရန်တွေးကိုနည်းနည်းတော့ဟောရီကိုပြင်ဆင်မယ်ပေါ့နော်ဒီပြောနေတာဘာမှမပြင်ဆင်ဘူးဘာမှလည်းလောကကြီးကျွန်တော်သူကောင်းကောင်းညံပြီးတာမဟုတ်ဘူးအဲ့အဲ့လိုကားလေးကိုကချိပြီးတော့အဲ့မှာကိုဘောခက်ခဲလေးတွေခြုံလာတဲ့ခါကျရင်ဖြတ်တန်းတဲ့ခါကျရင်ကိုအဲ့ဒါလေးကိုဟိုယူတာဟိုယူထားတဲ့ဟိုကိုရဲ့အတွေ့အကြုံကိုခက်ခဲလာတဲ့ခါကျချင်းဒါလေးဒီကားလေးကိုပြန်ချိကိုအားပြန်ယူပြီးတော့ပြန်ပြီးရှေ့ဆက်တာပေါ့နော်နေရနော်ဟုတ်ခုပါတော့အကြိုက်ဆုံးကားကိုပြောမှာစားကြည့်ဘူးတဲ့ကားကိုဘုံအကြိုက်ဆုံးကားကိုပြောမှာရှိဟာမှာရရှိရကားတော့ခုနထာမင်နယ်တော့တော်ကြိုက်တယ်ထာမင်နယ်တော့တော်ကြိုက်တယ်လုံးတဘုံကပြောထာမင်နယ်ထာမင်နယ်တော့ကြိုက်တယ်အဲ့ဒါတရားပဲကြည့်ပြောတာအဲ့လိုမျိုးအဓိကဟုတ်အဓိကအဲ့ဒီဟိုကကျွန် Facebook မှာဆိုလို့ရှင်ဟိုစကား review လုပ်ရတယ်ဒါပေမဲ့အဲ့ဒါဟိုမြန်မာဟာတော့မဟုတ် English version ဒါပေမဲ့အဲ့ဟာအဲ့လိုမျိုးတကယ်ဖြစ်မှန်ကိုရိုက်ထားတာဘာညာပုံစံမျိုးနဲ့ based on the true story ဘာညာဆိုပြီးတော့အဲ့လိုမျိုးဟာဆိုတော့အဲ့မှာတွားကြည့်လိုက်တဲ့အချိန်မှာအဲ့လိုမျိုးအဲ့မှာတော်တော်ကြိုက်သွားအဲကြည့်ပြအောင်မကြသေးဘူးမနစ်ကမှစကြည့်ပြတာဒါပေမဲ့အဲ့မှာတော်တော်ထိပါအဲ့တကားတဲ့နဲ့ဒါပေမဲ့တွားကြိုက်တာကြောင့်အဲ့လိုမျိုးစီးလိုမျိုးဟိုလိုမျိုးဘယ်ပြောမလဲအခုပေါ့ကိုပြားယူတော့ဘာညာအဲ့လိုမျိုးဟာတော့မရှိသေးဘူးဒါပေမဲ့အဲ့လိုမျိုး back end သူကကြောက်အဲ့ back end ကြောက်သူအရင်စိတ်ညစ်နေတဲ့အချိန်ကြရင်တဲ့သူက friend ဆိုကြည့်လိုက်တယ်။ဟုတ်ပဲ။သူအဲ့ရသူအဲ့အဲ့မှာ warmly ဖြစ်တဲ့ဒီတငယ်ချင်းတွေညွှန်းထွေးမှုအဲ့မှာအားလုံးနဲ့အဝေးဟိုမိသားစုတွေနဲ့ဘယ်သူမှအတူတူမရှိတဲ့အချိန်မှာဒီဘေးနားရှိတဲ့တငယ်ချင်းတွေဆိုအတူတူဒီမျိုးကြီးတွေမှာဆိုတောင်းတောင်းခက်ခဲကိုကြော်ဖြတ်ပိုင်းပြီးတော့ sitcom လေးဆိုရည်နေရတဲ့မှာအဲ့အဲ့လိုမျိုး romcom တွေကိုကြိုက်တယ်။အဲ့လိုမျိုးအရင်ခံစားပြီးတော့အဲ့လိုဖြစ်နေရမှာဒီဆိုင်လို့ရှိရင်အဲ့လို friends ကြိုက်တယ် how i met your mother ဆိုလည်းကြိုက်တယ်အဲ့လိုအကြိုက်ဆုံး series တွေရမှာဆိုလို့ရှိရင် how i met your mother ပါတယ်သူကကြီးလိုက်တော့ over effect အဲ့လိုမျိုး over ကြီးတွေလှုပ်ထားရဆိုပေမဲ့ဒါပေမဲ့ဇက်ကသူကအဲ့ series ရဲ့အဲ့ season 4 5လောက်ရောက်လာပြီဆိုလို့ရှိရင်သူက deep ဖြစ်လာသူဘာဟာတော့ပြောနေရပဲဒါပေမဲ့အဲ့ထက်မှာတချို့ဟာတွေကသူကဇက်ကူတိုင်းက how i met your mother တွေရမှာဆိုတော့ယောက်ျားလေးတစ်ယောက်ရဲ့အကြောင်းကိုသူကပြောပြတယ်အဲ့တော့သူဇလန်လာအတိုင်းပဲလေသူသားသမီးနဲ့ကို flashback တွေကြီးပဲပြောနေအသက်ကြီးလာတဲ့အထိအဲ့လိုမျိုးဟောနောက်ကြောင်းပြန်နေပြီနောက်ကြောင်းကြီးပဲပြန်နေအဲ့ဒီနေ့မှာဘယ်လိုစတွေ့ခဲ့လဲအဲ့အဲ့ပထမဈေးမှာကအာလုံးဟန်ဖြစ်သွားတာသူကသူ့ကလေးညကိုပြောပြတယ်ပြောပြနေရင်လည်းအမငါဒီညမှာဒီကောင်မလေးကိုတွေ့ခဲ့တယ်အမမင်းရဲ့ဦးလေးတော်ရယ်လည်းပါတယ်ဟောတကယ်ချင်းနေလူတွေပါတယ်အေးငါတွေ့ခဲ့ကောင်မလေးကအဲ့မင်းတို့အတော်သူ့မေပြောနေဟိုသူ့ဘာကြောင်းပြောတာအဲ့ဇကားကြီးကပြောနေသူ့မေကြောင်းပါလို့နဲ့အမကဟိုဘက်သူစားကြိုက်ခဲ့တဲ့သူ့သူရဲ့အတော်ကြောင်းပြောနေအဲ့လိုမျိုးအမကသူ့မေနဲ့အကြောင်းလုံးဝထိုက်ချင်းတူရဲ့ဘာဖြစ်냐ပြယူရတယ်ဒါပေမဲ့သူတကယ်ကြိုက်ပြီးတော့မရခဲ့တဲ့ကောင်မလေးကြောင်းသွားလို့ပြောပြတယ်အဲ့လိုမျိုးဒါပေမဲ့အဲ့ထက်မှာခုနလိုပဲသူတို့လည်းတငယ်ချင်း9ယောက်ပဲအဲ့လိုမျိုး character တော့မတူဘူးဒါပေမဲ့အဲ့လိုနွေးထွေးမှုတငယ်ချင်းတွေတယောက်နဲ့တယောက် support လုပ်မှုအဲ့ဟာနေတူတယ်ကွာဆိုတော့အဲ့လိုမျိုးကို live နဲ့လည်းတော့တူတယ်လို့ခံစားရတယ်ဒါပေမဲ့ဒီခါကျတော့လေကွာတို့ခုနကငါတို့ဒါတော့ငါအဲ့လိုလူမျိုးဖြစ်နေလို့အဲ့လိုရုပ်ရှင်တွေကနေအာယူလာတော့ဖြစ်ပေမဲ့ movie လို့ကြည့်တဲ့ခါလည်းရှိပါတယ်ငါငါစိတ်ထဲမှာအဲ့တမှာဘာမှမတွေ့ဘူးကွာအဲ့ဟာကြီးငါပျော်ရွှင်တယ်ပဲရှိတာနော်အဲ့လိုမျိုးအဲ့ဆိုဘယ်ကားကြီးကြည့်မလဲ။အမဘင်းအဲ့ဆိုငါတို့မှာဘယ်လိုပါ့။ဒိုပဲကြတော့ငါဆောင်းအဲ့အဲ့အဲ့လိုမျိုးပါငါစိတ်ထဲမှာငါကပ္ပိမေကဟိုရန်ဆိုင်ရောင်းမှာပ
ဘာသာအိမ်မဲ့တဲ့ကပ္ပမိကောက်ကြဲ့ရဲ့ပဲပါတယ်။နောက်ပြီးတော့အဲ့လိုကငါစုပေါင်းပတ်စာစုပေါင်းဆက်ပေါင်းတော့ဖြစ်သွားတယ်ဗမာငါဒီစီကိုနည်းနည်းတော့တစ္ဆာနည်းနည်းဖောက်လိုက်ပြီပေါ့နော်။ငါ DCF fan တွေမှာပါတော့ငါဟိုပါလေ Man of Steel ပေါ့ငါ Superman ကိုအရင်ကြိုက်တဲ့ခေါင်းထဲမှာပါတယ်။တွားဟိုငါငါတို့နဲ့ကြီးပင်းခဲ့တယ်ကွာဒီအဲ့တော်များပြောပါတယ် DC ရဲ့ DC DC fan မဟုတ်ဘူးတက်ကြီးအဲ့မဟုတ်တော့ DC fan တွေမှာပါတယ်ဒါ Marvel မကြည့်လို့ဆိုကြည့်ကြည့်မာဗယ်မိုက်တာတွေအားကြီးရေကွာအလိုချင်းချင်းနဲ့တော့ငါတို့ကလည်းအဲ့လိုဟိုဟိုနဲ့ BJ ရေဆိုတော့အားဒီရောဒီဒီစီကမိုက်တာတော့ပါじゃနောက်ပဲနည်းနည်းလေးတယ်လို့ခံစားရတော့เนาะဘုကလည်းတွက်လာတာတွက်တွက်ခက်တွက်တွက်နဲ့တွားနေအဲ့အမကားဆိုလို့ရှိရင်ငါအကြည့်ပဲအဲ့ထဲမှာဆိုဆွေယူရမှာပဲငါနောက်ပြောငါအချင်းရလေးဟိုဘယ်လိုခေါ်လဲငါအရန်ဗီဒီယိုရန်ချက်ချက်ကောင်းမှာပါတယ်ကွာじゃမှာအမဂျူကာဒါလူဂျူကာဟိုရန်ချိုက်တယ်ဆိုတဲ့နေရာမှာငါပါတယ်ကွာနောက်ပြီးတော့အဲဟိုငါဟိုငါစူပါဟီးရိုးငါစူပါမန်ကိုငါကြိုက်တယ်လို့ဟိုဟိုဟိုနောက်ပိုင်းကျတော့ငါစူပါမန်ကနည်းနည်းတွက်ချူသားကွာတွက်လူသားဆန်တာငါအဲနည်းနည်းနည်းခက်ချီချီဖြစ်လာချင်းမှာငါလူနဲ့နည်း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 ဆက်နွယ်တယ်စူပါဟီးရိုးကြိုက်တယ်ဆိုတော့ငါဘက်မန်ကိုတော့ကြိုက်တယ်ကွာဒါဆိုတော့ तू ကချက်တော့ဟိုဟိုစူပါဟီးရိုးမဟုတ်နေဘူးတမအင်းဒါကမှဟိုရစ်မန်ဒါလည်းရဆောင်ချက်သူပဲကျဆိုင်ကသူကအရင်ကဟိုပြန်လဲဆောင်ချက်သားတယ်တဲ့မှာစမတ်လည်းကြားတယ်အဲကောင်ကြီးကတဲ့မှာရောမှလို့ဘယ်လိုအိုင်ယွန်မန်နဲ့တော့သွန်ဆင်ပါတယ်အဲဆင်ဒါမှလည်းမဆင်ဘူးတကယ်ရတယ်ဘယ်လိုလဲဟိုအဲဒါဆိုငါဒီအချိန်တည်းကားတယ်ပေါ့နော်အဲမှကြည့်ပြီးတော့ဟောငါအဲ့ဂိမ်းလေးကြောက်လေကြောက်ငါအဲ့မာဗယ်အဲ့ဂိမ်းကြောက်ငါတောင်းလို့ဆိုရန်ချိုက်နေအောင်ဖြုတ်ပါကြမ်းပါငါအဲ့ဟိုဟိုငါကြိုက်တယ်ပေါ့ငါမကြိုက်တော့ဘူးကကပ္ပိမရိကဘာလို့ငါမကြိုက်ဘူးဘာလို့ဆိုငါအဲ့မှာငါနည်းနည်း dramatic သူများကြီးနေကြငါ dramatic ဒီနည်းနည်းဘက်ကငါရောက်တယ်ငါဟိုကောဘက်ကဖြစ်သွားပြီကွာဖြစ်သွားပြီတော့ဒီ online ကြီးနေကြီးကွာဒီဘဲတွေဝိုင်းပြုတ်နေတာကွာတကယ်ဒီဘွေကြီးပြုတ်မယ်ဆိုဒီဘဲကိုဒီဘဲမနိုင်ဘူးအမှန်တည်းတော့ဒါငါဒီကောဘက်ကပြောတာမဟုတ်ဘူးကြမ်းပါတကယ်ပြုတ်မယ်ဆိုလို့ရှိရင်ဒီ online ကြီးကောမနိုင်ဘူး online ကြီးထုတ်လိုက်လို့လေဒီကောင်ထိသွားဒီဘွေကြီးဆိုရင်တောင်မနိုင်ဘူးဒီကောင်ကြီးကဟုတ်တော့ကွာဝိုင်းပြီးတော့နိုင်ချင်းလို့ခံတာငါအဲ့ဟိုကကြောက်သွားတဲ့အချိန်မှာအဲ့ကကြီးကအခုသန်းနှုတ်ဆက်ကျန်းတာလာတော့ဒေါက်တာဂျွန်းဟဲ့လားရောဘတ်ဒေါင်းနေပြန်လာပြီလေကျွန်တော်ကတော့အဲ့ကားကြီးဟိုကျတော့ဟိုရုပ်ရှင်ကားလိုမျိုးကြည့်တယ်ဟိုလိုမျိုးအဲ့ Marvel DC ကြိုက်တဲ့ crazy ဖြစ်တဲ့လူတွေလိုမျိုးလေဘာပြင်ဘာကြည့်ရမယ်ပါအဲ့လိုမျိုးကြောင့်ဟိုမဖြစ်ဘူးခုနပြောသလိုစူပါမန်တို့ဘက်မန်တို့အဲ့ Iron Man တို့အသားတို့ဘယ်ကောင်ကြိုက်လဲသူကဟီးရိုးတကောင်ရွေးဆိုလို့ရှိရင်ကျွန်တော်ဒေါက်တာစတရိတ်ကိုပါဖြစ်တာအဲဒေါက်တာစတရိတ်ဇက်ကောင်ကိုကြိုက်လို့မဟုတ်ဘူးအဲ့ဒေါက်တာစတရိတ်ဇက်ကောင်ကိုတင်းဥဆောင်တဲ့မင်းသားကိုကြိုက်တယ်ပြောလို့ချွတ်တယ်လေမင်းရတယ်ချွတ်ကြီးရပဲအဲ့ကောင်ကိုကြိုက်လို့ကျွန်တော်ကအဲသူတင်းဥဆောင်တဲ့ဒေါက်တာစတရိတ်ကိုပါဖြစ်လိုက်တာတူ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 ရှားတော့ဟုတ်အဲရှားတော့ဟုတ်ရှားတော့ဟုတ်မှာကျွန်တော်ကအဲ့ဘဲကိုစားကြည့်ပြီးတော့ကျွန်တော်အဲ့လိုမျိုးဇကားတကားကြည့်ဆိုအဲ့မင်းသားကိုကြိုက်ထောက်လျှောက်သူ့ရဲ့ဟိုကအကုန်လိုက်ကြည့်တာအဲ့သူကလေတော်ချွတ်လာအဲ့တော့ဟိုစူပါဟီးရိုးတကောင်ရွေးဆိုလို့ရှိရင်ကျွန်တော်ဒေါက်တာစတရိတ်ကိုဘာဖြစ်လို့ဆိုအဲ့မင်းသားတင်းဥဆောင်တာလို့ตัวตะเกรงไม่ตะเกรงไม่ไอ้หมาไอ้ห่าของฉิชินอ่ะเปียไอ้หมาตัวบลูริဖြစ်နေတယ်ဆိုတော့သူကသူရဲ့ဟိုဒီကရက်တာကိုပြီးထားတယ်တိဆောက်ထားတာကြောက်စရာကြီးကွာเนาะအဲ့လိုမဲဆိုတော့သူကဟိုသူဒီတဲမှာလာပေါင်းလို့လည်းရတယ်သူတကားတယ်ဆိုလို့ရှင်ကသူကမိုက်ပြန်အောင်အဲ့လိုမျိုးဖြစ်နေတာသူတို့ movie ရဲ့ချက်အဲ့ဒါဟိုကလာတော့ comic ဘာလဲ comic ချိန်ခံတာဆိုတော့ဒါပေမဲ့သူကလည်းသူ့ရဲ့ဟိုလူတော့လေ series ပေါ့ what series လို့တော့တောက်ချောက်ကရှိတာဆိုတော့တော့မသူလည်းမရိုက်ပြရသေးရ comment တွေလည်းအများကြီးအဲ့လိုသူတို့ရဲ့ hero ဟိုကဒီကောင်လာဒါလည်းတော့ပြောရတယ်ဘာလဲပြောလာကတော့မရိုက်ပြလိုက်တော့ဟုတ်အဲ့ဘာပဲဆိုတော့ဟိုသူကဟိုဟောလိဝုဒ်သွားလို့ visa အဲ့ visa မရဘူးဖြစ်နေတော့မတော်ရဲလေလေသူတို့ကအခု Asian hero တွေပါလာလေရှန်ဂျီနိုင်တော့ဟောဟောရှန်ဂျီဆိုရဲ hero ပါလာပြီသူကအဲ့လိုမျိုးအဲ့တေယုံနဲ့ဆက်တယ်ဝင်လေ10 rings eh rings eh ရင်းစေတယ်ဟုတ်တယ်အဲ့ဒါသူ့တွေ့သူ့ထစ်တဲ့ခါဆိုတော့အဲ့ရတွေ့တော့အဲ့လိုမျိုး Dallas Twin မြန်မာအဲ့တော့ we are နဲ့သားနဲ့တွေ့ရငါတို့မြန်မာ hero ဆိုတော့ဘယ်ကောင်ပြအဲ့ဒါဟုတ်လား idea ကတော့ဆင်းတယ်ငါတို့ collect တယ်ဘယ်ကောင်ရိုင်းရဘယ်လို hero ဖြစ်ရမလဲတရားဝရှိနော်အဲ့ဒါပါလားမိလဲပါလားဒါတရားဝရแล้วเกมเนี่ยมาไม่ได้มาดูล่ะแล้วไอ้โหไอ้อย่างเงี้ยแหละเราเราดูมาดีพอดแคสต์มาแล้วซวยนี่ไล่ตามมาปรมาตรงอ่ะตัวตู้ลูกกูตู้ลงครับตู้อ่ะโหกรีนี่ดูนี่นะเนาะกรีนี่ดูได้หมดเราเปล่าเจนน่ะตู้ลูกกูตู้ปอมเลยเลยป่าเปียวๆครับป่าเปียวตู้ลูกกูตู้ตีชาเลยดีไซน์มันตู้ลง
ဒီမှာမြိုက်ချိုက်တာပြောကွာငါတော့ရီရခွေးကြအကုန်လုံးဘာသူ့လို့ကိုသူ့လို့ရီမြဲရီခွေခွေသူ့လို့ကိုသူ့လုံးအဲ့မှာသူက character တခုဖြစ်ပါတယ်လားဟုတ်တယ်သူ့ဒီဒီ game ရဲ့မှာ character တခုအဖြစ်သူပေါင်းမယ်ခွာတယ်တော့ကျွန်တော်တို့ကိုယ်တိုင်ကလည်းအတိမတ်ပြုတ်လိုက်ရတာပြည့်ရပြုတ်လိုက်တယ်အဲ့လိုမျိုးကခုနလိုမျိုးခွေပြီးရောပဲပြောတကယ်အတီပဲပြောဟုတ်တယ်ရောနိုင်ငံရဲ့ super hero ဆိုလို့ရှိရင်ရီချုပ်လိုက်တာ queen နဲ့တူတိုင်အဲ့လိုအဲ့လိုပါပါပါသွားပြီးတော့နောက်တော့ YouTube မှာအပိုင်းလိုက်အပိုင်းလိုက်အပိုင်းလိုက်သူ့ဗီဒီယိုလိုက်တက်လာပြီးအခုသူ YouTube တော့ YouTube မှာသူဟိုဟိုဟိုပါလေ Silver Plate တွေပါသူရကားဆိုပါပြီသူ့လို့သူ design မှာတွေမင်းမကြိုက်တာလို့နောက်ပြီးသူ့မှာသူချိတ်ဆက်မှုတွေကောင်းတယ်သူမှဒီမှာသူဟိုရှားဟိုမင်းတို့ respect ဖြစ်တာသူအဲ့ဟိုနောက်တစ်ခုကနုပညာရောမဆိုင်ဘူးဒါပေမဲ့သူအဲ့အပင်တွေ site ပေးရကိစ္စလေအဲ့ရတော့ကလည်းမိုက်ဟိုပီတိဖြစ်ဆရာကြီးတော်ပြီးတော့ပြောချင်တယ်ဗျာဘာပြောချင်လဲဆိုတော့ဒီ queen တို့နိုင်ရောပါဘူးကသူတို့မသိဘူးတိတယ်သူတော်သူ comment တဲ့ပဲ comment ရဲ့တပည့်သူဒီလင်းဒီအချစ်တိလီပြီးတော့ပါကိုသားကြီးကားမှာသူအများကြီးနောက်ကနေပြီးတော့ assistant အနေနဲ့သူလုပ်တာ family တွေပါအကယန်ဒီဒီယန်ဒီအဲ့ဒါကျတူတည်တယ်ဒါပေမဲ့သူမားကတ်ပေါ့မားကတ်ဒီဆောက်ရှင်းမှာမတို့နိုင်ငံရဲ့မားကတ်ကဘယ်လိုကျေပြန့်လဲဆိုတော့သူကောင်းကောင်းတည်အကောင်းကောင်းတည်တည်ရဲ့အဲ့ဒါကိုသူကောင်းကောင်းသုံးချနိုင်တယ်အဲ့တော့သူဒီစမမိုက်သူကသူလုပ်တယ်ပေါ့နော်ဒါကတူတူနိုင်ငံကိုပြောရတဲ့ဒီမှာပဲစူပါဟီးရိုးတွေပြောနေပါအဲဟိုဘီနက်ဆိုလို့ရှိရင်ညီကိုတကယ်ချင်းလိုပဲပေါင်းတယ်ချစ်တယ်ခေါ်တယ်ပြောတယ်အခုသူတိပ္ပိနေစာလေးကိစ္စလေးမိုက်တယ်ပေါ့နော်ပါလေပြောတယ်အဲ့ဒါလေးမိုက်တယ်ပါလေဒီအလှူတွေလောက်တာရောမိုက်မိုက်ပဲဒါပြီးတော့သူပါလေသူသူဘာလို့တာလဲကောင်းပါလားဒီသူသူရဲ့ stand အဖွဲ့လေဟုတ်တယ်အဲ့ဒါလေးကသူဘာသာဘာရဲ့ပုံမှာသူသူရဲ့ stand သူသူရဲ့ crew နဲ့သူနဲ့လောက်ထားတဲ့ဟာလေးတခြား crew ဟို shooting တွေလောက်ပါလေဆိုလို့လိုက်တာမိုက်တယ်လေဘာလို့သူသူရဲ့ဖွဲ့စည်းမှုတွေတိကျအောင်မင်းမကြိုက်တာပြောဘာကြီးဆက်အဲ့ဒီဟောကိုလုံးဆက်ရှာကိုလုံးနေဟိုဟာလေးဟိုပြောပါတော့ပြောပါပဲမပြောချင်လည်းမပြောဟိုပြောတဲ့ဆိုလို့ရှိရင်ချိန်ပြီးသွားပြီအဲ့အပိုင်းမှာဟိုနှမျိုးသုံးမျိုးလောက်ရှိရပါတော့ဟိုတော့တကူးလာတော့ငါတို့လည်းတချို့ကမကြိုက်ဘူးမြင်ရတာရှိရပါဘာမကြိုက်နေဘူးမကြိုက်ပဲနဲ့ငါတို့မြင်လိုက်ရတယ်အဲမြင်လိုက်ရတဲ့အပေါ်မှာလည်းငါတို့ကကြောချလိုက်တယ်ပေါ့နော်ဟိုပြောချလိုက်တယ်ဆိုတာကဟိုလေဟိုနှိခုပြီးတော့ပြောရလောက်အောင်လို့ငါတို့ကဟိုသူများလုပ်နေတဲ့လူကြီးနှစ်ခုရတော့ငါ့မှာမရှိငါလည်းပြောတဲ့လူမဟုတ်ဘူးဟို blame မှာလည်းကြားတယ် blame နဲ့ဆိုရင်လူဟာအကြောင်းကြမ်းတာဒါလည်းဆိုတော့ तू ကတချို့ကအလုပ်တစ်ခုလုံးလုပ်တာကွာဘာလို့လဲဆိုတော့ तू က blame ဖို့ तू ဟောက blame နဲ့ဘယ်လိုဆိုတာတသက်ရှိရနေဥမာဟိုဟို season နေမှာရှိရကွာ villain တယောက်ပါတယ်အမြဲ तू ကအဲ့ तू လို့ကဝေဖန်ရမယ်ဆိုတော့အပိုင်းထည့်ထားတဲ့အပိုင်းဒီပိုင်းရှိရနေအဲ့တော့အဲ့ဒီဘယ်မှာသုံးသပ်ချင်းနေမှာခုနကဟိုဘာပြောချင်လဲဆိုတော့ဒီ movie တွေအကြောင်းတွေပြောနေတယ် movie တွေကတော့မကြိုက်ဘူးငါတို့ဟိုပြောလိုက်တာဒါကြီးကွာဟိုဆောက်ဝေးဘာဖြစ်နေတာလဲငါတို့ပြောချမယ်နော်တခုနှစ်ခုလောက်ငါတို့ပြောပြီးသွားပြီငါတို့သူ့တောက်ဆက်ကြည့်နေတာ तू လည်းငါ့ကိုဒီဟာယူ तू ဖက်နေမှာမဟုတ်ဘာမဖို့လို့တော့ဘာလုပ်တာဒီလောက်ပဲပြီးသွားတယ်ငါတို့ကအဲ့လောက်နဲ့ကြော်ပြီးသွားအဲ့လောက်သူငါဒီအောင်ရဲရကောင်းလားဆိုပြီးငါနေမင်းဘာလို့အလိုလိုရိုက်တာလဲအဲ့လိုဖြစ်လို့တော့ပါဆိုတော့ तू ဟာကြီးရောမှာ तू က flow ရောမှာငါဝင်ပြီးတော့ပါတော့အချိန်တန်းကလည်းမပေးနိုင်ငါကိစ္စကလုံးဝရရှိသေးတယ်အဲ့အဲ့လောက်မပြောတာမကြက်မကြက်လို့ရှိရင်မကြည့်ကြော်လိုက်တာအဲ့လိုမလုပ်ဘူးနော်ဟိုကိုဘကြီးနဲ့ချီပြီးစတဲ့ကိစ္စကအကိစ္စလည်းမပါဘူးဒါကျော်လဲပေါ်ဒီကောင်တွေကကြက်လို့ကြက်ကျော်ရေးကျော်ရဲတော့ရိုးစားရှိနေဝင်ရေးမှာငါဘောဘိုင်ဆောက်လို့လာမှမသိဘူးပါပဲ။နာပြီးသွားတော့ပြီးရင်အဲ့ဒါကိုလိုင်းဘောဆင်းသွားပြီးပြီ။ဘောပြီးပြီဆိုတော့အဲ့လိုင်းဘောနေသူကမဆင်းတော့ဟိုကတည်ပြီးတော့သူကဒိုးသွားပြီ။သူ့လို့သူ့လို့ပြီးနောက်တစ်ခုလို့နေအဲ့ဒါသူပြီးတော့အဲ့ကောင်ထိုင်ကြည့်ပြီးဘောကဘာဖြစ်နေတာပဲ။ဒါဆိုရင်တော့ဒီလိုလိုဖြစ်ကုန်ပြီးပါညာလဲပြီးရဲ့အဲ့လိုမျိုးဟာဖြစ်ကုန်တာ။ရုပ်ရှင်တွေမှာလည်းဒီလိုပဲ။အဲဒါပေမဲ့ကျွန်တော်ချက်တဲ့ရုပ်ရှင်တွေကိုဒီကြည့်နေလူတွေတက်ချွန်ပါလေကြိုက်တယ်။နော်ဒါလည်းတယောက်အဲ့လိုမျိုးအမြင်မတူဘူးဆိုတော့လေငါကအရန်ကြိုက်ပြီးတော့အရန်ကောင်းတယ်လို့ထင်ပြီးသူများကသွားပြတဲ့အချိန်ကျတော့အဲ့ရဟာဒါတည်းကောင်ကဒါတည်းကောင်ကအဲ့လိုသူတူပါတယ်အဲဒီကောင်ကလည်းဘယ်လိုတင်လဲဆိုတော့ငောင်းတယောက်အဲ့လိုဟိုချီးပစ်တယ်ဆိုလို့ရှိရင်ငောင်းတယောက်ရုပ်ရှင်တွေတော်တွဲချီးပစ်တယ်အဲ့မှာဆိုလို့ရှိရင်ဒီကောင်ကလည်းလေရှားတော့မှဆိုတော့တဲလာငါအဲ့ဟာအဲ့ဖက်ကြုတ်ကြုတ်ငါအဲ့ဟိုချိုက်လို့ချိုက်တယ်အဲ့လိုမျိုးကပါလဲရတာပါတယ်အဲ့ crime name ပါလဲဘယ်လိုနော်ဟိုအမှုလိုက်တဲ့ကားလေစုံစမ်းတဲ့ဟိုအဲ့လိုကားကြီးဆိုလို့ရှိရင်criminal criminal criminal ဖြစ်နေဆိုလို့ရှိရင်ငါကြိုက်တယ်
ဲ့ဒါပေမဲ့အဲ့ကောင်တော့ငါကျော်ပြစ်နေတယ်မှာရှားတော့ဘုံသွားတယ်ကြာကြာကျွန်တော်လည်းကြာဘူးနေကဒါပေမဲ့မကြည့်ဘူးမကြည့်ဘူးအာပြရတော့တော်တော်မိုက်တယ်ကြိတ်ထားတာလေအဓိကကကျွန်တော်ဟုတ်တယ်ဇလန်ဟောထက်အဲ့ကင်မရာဝေါ့တွေအက်ဒစ်ဟောဖြစ်တဲ့ဟာတွေမင်းသားလည်းအဲ့ဘန်ဒစ်ဂူဂန်ဘာဖြစ်နေတဲ့ဥစ္စာအရန်ဟောမိုက်တာငါတို့ရှာလာဟုံးမှာဟိုခေကရှာလာဟုံးမဟုတ်ခဲနဲ့မိုက်အရန် active ဖြစ်ပြီးရောလေအရန်မိုက်တာမဟုတ်ဘူးတော့ဒီခုနကသူကလေအဲ့ဒီခေစီကစားတယ်ကာကြီးကသူ့ရူတွေအဲ့လိုဘောင်းတွေခုခုသွားတယ်စားတယ်အဲ့ဒါတက်တာကြီးစားလို့မတော့ပြန်သွားအဲ့ဒါရမိုက်တယ်အဲ့ဒါစားကြီးအဲ့ဒါငိမ့်လို့တော့မှဇမင်ဝင်ဖြစ်ရင်ဖြစ်တယ်ဒါပေမဲ့သူ့ရဲ့ဟိုဥစ္စာတခုသဘောကြတာဒါဟိုဟာဖြစ်ပြီးတော့မကောင်းတွေးပြီးပြောတာတော့မဟုတ်ဘူးတို့မြန်မာနိုင်ငံလူတွေကိုအဲ့ကောင်တေးဥဆောင်ခိုင်းမယ်ဆိုတော်တော်ခက်မှာအိမ်မင်းသားနေမှာဒိုင်အောင်လို့တမျက်နှာ evo တမျက်နှာလောက်ရှိရဲ့ဒိုင်အောင်လို့ယူတောက်လျှောက်ဟန်စတော့ယူတာဘေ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 ာတောက်လျှောက်ကိုယူတာလောကဟိုရပါတွေဟိုကယူတယ်လို့ယူတာဘာလို့ဒီမိန်းမကတက်တယ်လို့မင်းကထင်တာလဲအဲ့တဖုံးပြောတဲ့ဥစ္စာက तू က तू တွေးထားတဲ့ဥစ္စာကိုအချက်တန်းနဲ့ဟိုယူပြောတာတော်တော်ကတိတ်မညစ်ဘူးညစ်ပြီးတော့မှပြဿနာ तू ကဆက်မလို့ဆက်မတွေ့နေတော့ငါတို့ကသူ့ဆောင်နေတော့ပါလားအခုတော့ season ဟို5 season 4 ठी ပြီးသွားပြီပေါ့အာသူတို့သွားတဲ့ series ဟောတော့ဟို season တစ်ခုမှာ3ပိုင်းပဲပါတာ season 1မှာဆိုရင်3ပိုင်းပဲပါတာအဲ့အဲ့ဥစ္စာမှာအကြည့်လို့ကောင်းနေတာဒါပေမဲ့အဲ့ဟို season တစ်ခုမှာဆိုလို့ရှိရင်ဆိုတော့တစ်နှစ်လောက်ရိုက်တာရိုက်ကူးရေးတယ်တစ်နှစ်လောက်ရတယ်ပြီးရင် edit ကတစ်နှစ်လောက်ချိန်ပေးတာသူအဲ့အဲ့ထဲမှာအဲ့လိုရိုက်ခုရယ် micro တွေပေါ့နော်သူတို့အမှုလိုက်တဲ့ကောင်စူပါ micro တွေနော်ဟုတ်တယ် micro မမအဲ့တကယ်ကြီးပေါ့ဟို micro အဲ့စန့်ချီအဲ့လိုမဟုတ်တကယ်ကိုပေါ့လား edit ကိုပေါ့ဟိုကလေးဟိုလိုအောင်မင်းသားလိုကိုဟိုသူ့မှာဆိုတာလို့ထင်နေမှာဒါပေမဲ့ကျွန်တော်ကြည့်တာတော့မျက်လုံးကြီးပေါ့သူ့မှာတင့်ကောင်းနေမျက်လုံးတခုမှမရှိဘူးတကယ်အဲ့ဘက်ကိုအဲ့လိုစုံလုံးပြောက်လို့ပဲခံစားလိုက်ရပြီးတော့အဲ့လိုမျိုးသူ character ပြည့် तू အတိတ်အချိုးမပြည့်တဲ့စုံလုံးတွေရောက်တယ်အဲ့လိုပေါ့ဒီမှာအဲ့ကားမကြည့်ရသေးဘူးဆိုလို့ရှင်တကယ်တော့ကြည့်လိုက်အရင်မိုက်တော့ကြည့်လိုက်ဟုတ်အဲ့ကားနဲ့ပတ်သက်ပြီးတော့ကြည့်ရတော့ကြည့်ခွင့်ရအောင်အဲ့ကားနဲ့ပတ်သက်ပြီးတော့ပြောကြတယ်တော့ဟုတ်ရှိဒါပေမဲ့တချို့ကတော့ကြုံလိုက်တော့အဲ့ကားကိုဘုံကလည်းလိုက်ထားတယ်ဒါပေမဲ့အဲ့ကားကတစ်ခုရှိတဲ့ဥစ္စာပါလဲဆိုအဲ့ကားကောင်းတယ်ဆိုတဲ့ဥစ္စာယူလေဘလို့ကောင်းတယ်လဲဆိုတဲ့ဟာယူပြောလို့မရตุ๊ซะแลบ่รู้สิเปียวเปียไอ้สกาวถ่ายอตุลูถ่ายจี้တော့มาล่ะอ๋อถ้าจังกาวเซนไม่ใช่อะไรสะแลนกาวเนี่ยล่ะสรแล้วไอ้เฉยมันซองตริบีอ่ะบ่เลยบ่เลยหลุดออกมาสู้หลุดออกมาสู้มาตัวโฟกัสทุ่งไล่ตาเว้ยนะครับจุจุๆอะไรเตี่ยวเดี๋ยวตริบีเนี่ยเตี่ยวเร็วๆมาๆหัวปะเลยตัวปะแจ็ดๆปะแจ็ดๆมาตัวอ่ะอมุผิดเนี่ยตัวดาวปะเลยใช่มั้ยกูหลุดตัวละหมดผิดเลยกูก็ลังเกงเนี่ยตัวก็ใส่เลยฟุ้งกันไล่ตาบ่สิตัวป๊อกๆๆๆเนี่ยปะอะไรโหช็อตอันตรายก็ใช่บ้าบ้าบ้าเอาหลุดปะอ่ะกูไล่จี้เนี่ยเอาหลุดสักอะไรตัวบ้าลงอ่ะกูขาวหน่อยเสียดาวหน่อยเลยมูหน่อมูเลยตัวไอ้ดบายดบายมาဆိုလို့ရှင်လည်းအဲ့လိုတွစ်တွေထည့်ထားတဲ့ဥစ္စာတွေအရင်များတာဟုတ်တယ်ဟုတ်တယ်ဟိုဘောဒီကိုကားတွေချိုးတယ်ဆိုတဲ့ထက်တောင်ပို့ပြီးတော့တွစ်ကလေနောက်ပဲသူ့ရဲ့တစ်ခုကဘာအဲ့ကားမှာဘာတစ်ခုကပို့ပြီးတော့ဘာဖြစ်လဲအရှိဘာဖြစ်မယ်ဆိုတဲ့ဥစ္စာကိုကြိုပြီးတော့ခံမှန်းလို့မရအဲ့လိုဖြစ်အောင်လုပ်တာဟိုစကားကြည့်လို့ရှင်သူရတယ်လိုက်ခံမှန်းလေအာဒါဆိုတော့ဒီကောင်တရားနဲ့ပြနိုင်တယ်ဘာဖြစ်ဟုတ်အဲ့ထင်တဲ့ဥစ္စာကိုလွဲနေတာအဲ့လိုဖြစ်အောင်လုပ်တာလားမိုက်တွေ့စားတွေ့စားတော့မိုက်ဟောအဲ့လိုကြောင့်ဒါလည်းနောက်ပိုင်းကျအဲ့လိုမျိုးဟို movie ပဲကြည့်ရတယ်အဲ့လို series တွေကြည့်ရပုံများလားအဲ့လို series တွေလေပြီးရင် series တွေကတော်တော်ညီးတာတရားမပြီးစေချင်ဘူးဟုတ်တယ်မပြီးရင်လည်းမပြီးစေချင်ဘူးပြီးရင်ဖြစ်အောင်နေပြီ season တစ်ခုပြီးသွားရင်ဘယ်တော့ထောက်မှာလဲဘယ်တော့မှာလဲကိုရအောင်နေတယ်အဲ့လိုပြီးအောင်မြန်မာပြီးသွားအောင်အဲ့ဒါဒါငါတို့ဖြတ်တယ်ကားတွေတော့ပြောပြီးတော့နောက်တော့မင်းတို့ငယ်တော့ဟိုတော်မှန်ကြည့်ရှိဘူးလားအကြည့်ဘူးလားဟုတ်အကြည့်ဘူးလားနော်ကြည့်ဘူးလေကြည့်တဲ့အချိန်မှာငါကြည့်တယ်ဟိုငါရန်ချက်တဲ့တုန်းကပါတာဘောနော်ငါဘယ်မှာဆုံးတော့ငါခြေရီကိုမှရန်ချက်တော့ချစ်ချာတယ်ဘောတတိလေးနဲ့ကိုတော့ဆိုတော့ငါအဲ့ဒါနည်းနည်းရောက်လာတဲ့အချိန်မှာငါတွေအဲ့ကောင်တွေကငါကြည့်လို့မရဘူးငါ့ကိုတုံကြီးငတုံးကြီးကွာဒီကောင်အတူကငါတို့ကဒီကောင်လိုက်လုံနေတယ်လို့ထင်တာဒါခေတော့ဟိုဘဲလေးတတိလေးလုံးတဲ့ကောင်ကခံရတယ်ဘာမှမကြည့်နဲ့တော့ငါအကတော့ငါကြည့်တယ်ဟောဒီမှာပြရပါဘာပြဿနာအစိမ့်လေးပဲပေါ့ဟိုကြီးကလည်းငတုံးကြီးခံနေရတယ်ဆိုတော့အဲ့လိုမျိုးပြွားပြီးတော့ငါတော့မကြည့်တော့ဟာငါလူကဟိုလေဟိုရှုထောင့်မျိုးဆိုမြင်မြင်တက်လာတော့အတိုက်ပြင်းနေတဲ့ဆိုင်မှာလေရုပ်ရှင်ကြီးကရုပ်လို့ရောကလေးတွေကြတော့အဲ့ကြိုက်တယ်ကတော့ငါဟောလေအမ
မငယ်တော့အဲ့မဟုတ်ဘူးတချို့ကကြွန်ကားရင်မာလေငယ်တော့ဒီတိုင်းပဲဘာမဟုတ်ကြည့်လိုက်တာဒါပေမဲ့နောက်တော့ပြန်ကြည့်ချင်မှာလုံးဝတကယ် deep deep message ရှိအများကြီးပါရကားရှိတယ်အဲ့လိုမျိုးအပင်ခုတ်တဲ့အကြောင်းတွေပါရပြတာအဲ့လိုကားမျိုးတွေလည်းရှိတယ်အများကြီးပဲနောက်ပိုင်းကျမှအဲ့လိုမျိုးပြန်ကြည့်လေပြန်ပို့ပြီးကောင်းလာတယ်နောက်ပိုင်း20ကျော်တဲ့ရွယ်ရောက်တော့မှပို့ပြီးတော့ခံစားတတ်လားမူအဲ့ဆိုင်တော့ခုနဆိုကြည့်ကလေးတယောက်ရဲ့အနေမှာဒီကလေးစက်တက်ကြောင်ရေရရေရပါပြောကြလေးပြမှာဘာကောဒရာမာကြီးဖြစ်နေတယ်မှာဒီတွန်မီကန်ရလာပြီဟိုကဘာဒရာမာဖြစ်စားကြောင်ကြီးအဲ့လိုလူကကိုယ်ဘာလဲအဲ့လိုဒါဟုတ်ဟိုကမက်ထရဖြစ်သွားတာတွေရောသိရမလားဒါလူရဲ့ပြောင်းလဲမှုတွေဖြစ်လာတယ်ဟာလေမတော်မရှိဘူးကွာဘာဒရာမက်တစ်ဖြစ်နေတာဘာကြောင်ရှိတယ်ကွာကိုယ်ကပြန်တွေးမိတာပါနော်အဲအဲကာကာငါးရဲကားရဲမှာနောက်တော့ကျတော့ကိုယ်ရဲ့မြေမဟို series ရေမှာဆိုလို့ရှင်ရောကိုကြီးဘယ် series ကိုအရင်ဆုံးစပြီးတော့ကြည့်ဘူးလားလဲ။နာမည်တိချိုးပြောင်းလို့မကောင်းတဲ့ series ဖြစ်နေကိုကြီးက။ဟမ်။နေပါတော့မယ်အဲ့ကနည်းနည်းစော်နေစော်နေတော့ရန်ဖြစ်သွားရမယ်အပိုင်းကြီးများပါ။အဲဆိုမင်းတို့ Korea series တွေဆိုတော့ငါပြန်သွားပြီ။ငါတို့တဲ့ Korea series ကွာ။ကိုစိုးရွှန်စိုးရွားနေသွားစမယ်လို့ပါဖြစ်သွားမယ်။အဲ့တမှာငါဆောင်းရင်ကိုကြောင်းနေရပါလားပဲကိုစိုးကိုစိုးဆိုရင်ဟဲ့ဘာလို့ဒါမှမဟုတ်အဲ့ကြောင့်အဲ့လိုပြောမှဆိုကျွန်တော်သိတယ်အဲ့ကြောင့်ကိုယ်ဖန်ကားပေးတယ်ဟဲ့ကြောင်ကိုကြီးတကယ်ကြည့်ဘူးတဲ့စီးရီးရပါတယ်တိရုပ်သားတွေဟောကျွန်တော်ကိုရီးယားကိုင်းတဲ့တူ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 နော်နော်အဲ့ကိုရီးယားကိုင်းတဲ့စီးရီးကိုစကြည့်ခဲ့တာမဟုတ်ဘူးအဲ့ကားကိုမြန်မာပြောလူမျိုးမဟုတ်ဘူးဟုတ်ကူကူမူးစားရှိတယ်အဲ့ဒါဆိုလို့ရှိရင်လောအဲ့ဒီဘုကောင်းကဒီဘက်ရဲ့ခွာရဲ့တိုက်လာတိုးကြိုက်လာကိုတုံးမြတ်အောင်ကောင်ပြန်ကြည့်လာပြန်ကြည့်ရတာဒီကောင်ကဘလို့ကြည့်တယ်အဲ့ဒီဘုကောင်းကလောဒီကြိုက်တယ်လဲဆိုခေါင်းကကိုပူကြိုက်တယ်ဘာလို့ခေါင်းပညာလုံးပွဲကားလာလို့မနဲ့ငုံးလေးတော့ခွာလေကောင်အဲ့ဒီဘုကောင်းကကြည့်ရတယ်ဟောတူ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 လောခဲရနေတော့ဘယ်လိုဆိုပွဲသိလို့ခွာလို့အရေးအရှိန်နေတော့ဒီကောင်ကဘုကောင်းကကြည့်နေတယ်အဲ့ဘာလို့တိုင်ထည့်တယ်နော်ကူကူမူးလည်းကြည့်အောင်သူဆိုဘုကောင်းကလည်းကြည့်လာအဲ့တော့မွေးရတဲ့ဇာတိတော်ကဘူခုံးလို့ဟုတ်တယ်ဟုတ်တယ်ဟင်းတွေ့ရတော့အဲ့မှာငါတို့ကလဲတော့တူကားတွေငါတို့တကယ်ကြည့်လာတူအဲ့တူဟိုကမီကိုရီးယားကနောက်ကျပါပြီနော်အဲ့တူကားတွေပြန်တူကားတွေညင်တာရှိပါဆိုလို့ရှိရင်ကျွန်တော်ဟာဘူခုံးဘူခုံးပြီးတော့ဘူခုံးရဲ့အဲ့ဟုတ်တယ်အဲ့တော့မင်းဟိုနိုင်ငံတိုင်းရောက်သွားပြီပြီးသွားလို့ရှိရင်ဘူခုံးပြောတာနိုင်ငံတိုင်းရောက်သွားပြီအဲ့တော့ဘူခုံးကဟိုဟာလေးဘာလုပ်လဲဆက်ဆိုင်ပြရဲ့တုံးဖုံပူပိုက်တော့ကျင့်ကိုကိုလို့ရေခဲတော်ကြာဖွဲတော့အဲ့ရောစားကြည့်ဦးလားမဲချောက်ဖုံတော့မင်းဒီနေရမဲချောက်ဖုံတော့အဲ့ပြီးတော့ကကြည့်ကုန်းရှိရဲ့ဟွာဟိုကြည့်ကုန်းကမလုံးမိသားမလားရက်တော်ကြည့်ကုန်းအဲ့ရက်တော်လေးနဲ့ကြည့်ကုန်းတော့ဒီနားမှာဟိုပါလေကြည့်ဦးမကြည့်ဦးလေးနဲ့အေးရေအားလေးကြည့်ကုန်းလေးအဲ့တော့ကြမတေကန်းကြည့်ဦးမကြည့်ဘူးပါကောင်းလားအဲ့ကလေးဘယ်လိုတော့သူနိုင်ပါကြည့်နေတာဘယ်လိုမကြည့်ဘူးခဏတော့ဝင်ကြည့်လိုက်တယ်ဟိုလိုမျိုးမကြည့်ဘူးအဲ့လိုမကြည့်ဘူးလားဘာကြောင့်ကျော်နေတယ်ဝက်စားကျော်နေတယ်ဝက်နောက်ဖက်လို့ကြည့်တော့ကြည့်တော့နေဟဲ့မကြည့်ဘူးတော့အဲ့ကျွန်တော်ငါတို့ဘာလို့ကြိုက်ရလဲအဲ့ဒီအချိန်ငါတို့မှာ CG တွေကမဖိုင်ဘူးဒါလည်းအဲ့ဒါကြီးကြိုက်တယ်ကြည့်ရတော့လည်းကြီးကွာဒါ digital ဘူးဆိုအဲ့ဒါလုပ်ကြည့်တယ်လို့ဘာလို့ဘာလို့လဲဆိုတော့ဆွဲလိုက်နေတာပုံသေးပဲပြောပါအဲ့ဒီစတဲ့မှာ studio ကြီးထဲမှာအဲ့ကျိုးတွေဖျောက်ပြီးတော့ဆွဲထားရတာဒါပေမဲ့အဲ့ဒီအချိန်တော့တော်တော်ကြီးလို့ကောင်းနေတာအဲ့ခု production ကြောင်းလာနေပြီတော့ပြန်ကြည့်ရအောင်ပါတော်တော်ကြီးရတော့ပြန်လိုက်လာငယ်ငယ်တော့ငယ်ငယ်တော့ခါနေတယ်အဲ့လိုသူရေရောက်ခဲကခံနေမှာကြာတယ်ပေါ့ရေရောက်တဲ့ရေရောက်ခဲကငကမင်းတော့တွေ့တာတော့ပါတယ်ငယ်တော့တော်မိုက်တာရေရောက်ခဲကအခုရှိရောက်သေးတာကြာဘာလို့ echo man ကိုကြည့်လိုက်ဒွားရီရဲ့မှာဒါပေမဲ့အဲ့ခဲအဲ့ခါတော့တော်တော်မိုက်တဲ့ CG ရယ်မိုက်တယ်လေတော့ညလုံးထဲမှာအများတန်းဆွဲနေပြီးတော့တော့ကြည့်ရတဲ့ဥစ္စာတွေသူတို့ကကျတော့ဘလူးလဲဆိုဇက်တပင်ကနေသွားဆိုင်နေတယ်အဲ့ movie ကိုကြည့်ရကမ်းတော့စက်တင်နဲ့ပေါင်းလာတာကွာစက် CG မဟုတ်မစွဲနိုင်တော့သူကစွဲရခင်မဟုတ်တည်တော့သူကဒီရေအောက်ပလိန်ကိုသွားယူတယ်ဆိုလို့ရှိရင်ဒီအဖွဲပိတ်လုပ်တဲ့ဟာကြီးဒီကမကောင်ကြီးရဲ့ဒီဟွာကြီးอ่ะဆိုလို့ data set တော့ data set တယ်စက်တင်ပြီးတော့မှတချို့ဟာတွေကိုသူကခရုံမှာဖောက်လိုက်တယ်ရေအောက်ကရေလေးဆင်းလေးလောက်အဲ့လိုပဲသူကလုံးလို့ရတယ်ဟို water wall ကိုဆင်းသွားတယ်မဟုတ်ဘူးလုံးလို့မရသေးဘူးသူတို့ကအဲ့အဲ့လိုမျိုးဆိုတော့ဟုတ်တယ်အဲ့သူပြောတော့မှတန်စီရအောင်အဲ့မှာအဲ့မှာတိူကားတွေငါတို့ကြည့်ပေးတော့နော်တိူကားကြီးကြီးကမှငါတို့ကပေါင်ချိန်ငါတို့ကအဲ့မှာပေါင်ချိန်ကြောင်းလို့ပြောတာပေါင်ချိန်ကသူ့ထပ်တော့တယ်ဆိုတော့မှာဝဲဆိုဦးဘူးသူကလည်းလို့အခုလုံးတချောင်းလုံးကရှိရင်အခုလုံးအဲ့လိုအတန်းလိုက်ကြီးအဲ့လိုအော်တယ်အဲ့လိုဆံမတွေဝင်လာကြတယ်ဆိုတော့ဝဲဘူးအဲ့မှာဂျူရီဘူးဘူးဘူးကွာကွာအဲ့ဒါဆိုတော့ငါတို့ပဲအဲ့
င်္ဂါပါဆာမပါလေအဲပြောလိုက်ပြောပြီးတော့မတော်တော့ဘူးဘယ်သူကမှလိုက်တာမသိဘူးသူကလိုက်လိုက်တာအဲ့လိုအဲ့ချိန်မှာအိန္ဒိယအဲ့အိကာတွေပြတဲ့အချိန်မှာရုပ်ရှင်တွေလို့မကြိုက်သေးတာလားဟုတ်တယ်အဲ့အဲ့သက်မရောက်သေးရအဲ့ကတ်တုန်းကကြည့်ရဲ့အချိန်တို့ပါရင်ဂျာကြည့်ရဲ့အချိန်တို့အဲ့လိုပဲဟုတ်တယ်မဟုတ်တာဘယ်လောက်တောင်မကြည့်လဲဆိုတော့ဟဲ့အားလုံးအရန်ကြိုက်နေခဏခဏပြော Harry Potter လည်းမကြည့်ဘူးခုထိလည်းမကြည့်အဲ့လိုမျိုးခဏအဲ့လိုစီးစီးရဲ့ဝင်ကြည့်ကြည့်နေတာကိုခဏဝင်ကြည့်လည်းမကြိုက်နေတာဘိုက်ပါသားထင်တာဒါအဲ့လိုမျိုးအရန်အဲ့လိုမျိုးသူကာလာကြီးကိုမကြိုက်ငယ်တော့ကလေးဆိုကာလာကြီးကမှောင်နေမကြိုက်အဲ့ကြောင့် Twilight တွေဘာကြီးလည်းမကြိုက်ဘူးတော့တောက်ပြီးတော့အပျော်ရွှင်ပြီးတော့အဲ့လိုအကြောင်း Spider-Man တို့ဘာလို့အဲ့အချိန်မှာအဲ့အရာကြီးပေါ်တာကိုဆိုတော့အဲ့ကားကြီးကိုကြိုက်တယ် Power Ranger ဆိုအချိန်လုံးအယောင်နေနဲ့သိအောင်ဝုန်းဝုန်းဖြစ်နေတဲ့အချိန်အဲ့တော့သာစကြည့်ဘူးရဲ့ Syria ကြတော့ဟိုကိုရီးယားကကိုရီးယားကအဲ့အဲ့တော့မှ14 15မှာပထမဆုံး Syria စကြည့်ဟိုကဟိုကလေဘာဟုတ်လေလေဘာဟုတ်လေကိုရီးယားကတော့ပိုပြတ်တော့ Bollywood ကလည်းကြိုက်တယ်ဘာလို့လဲတော့မသိဘူးတေယုတ်ကမကြိုက်ဘူး Bollywood ကမကြိုက်ဘူးကိုရီးယားကတော့မှအဲ့အစားကြည့်ဘူးတော့အာမင်းမကြည့်ဘူးလို့မင်းကြည့်ဘူး Bollywood ကတော့တကယ်ကြည့်တဲ့ဟိုပါပြလို့ရှိရင်မိုက်တယ်ဘာလို့လဲတစ်ခေါက်လောက်ကြည့်ရကတော့ကြိုက်တယ်လေတစ်ခေါက်ကလာကတစ်ခေါက်ကြည့်လိုက် Bollywood ကမှတ်တော့မှတ်မိတော့ဟာကလည်းဟိုယထားပေါ်မှာဟိုပါပြတဲ့ကလာဟုတ်ဟုတ်တူဒီမှတ်မိဒီလာကင်းလေးမှာတစ်ချက်တော့ဘောလုံးကကြည့်တယ်ကြည့်အေးမဲရန်ကောင်းလို့လားမသိဘူးဟုတ်ကြည့်တယ်ဟဲ့ animal လေးအဲ့ဒါမှတ်မိတော့ဒါမှကြည့်လို့ကောင်းတယ်အဲ့ဒါကတူဘောလိဝုဒ်ကားရကြတော့ဒီဘက်မြန်မာဟိုဟာနဲ့ပို့ပြီးတော့ဒီဆက်တော့လေတော်တော်အဲ့တော့ဟိုဟာနဲ့တကူပဲအဲ့ဟီတုတ်ကြရကြတာတကူပဲအဲ့ wait အဲ့ဒါကိုပြလိုက်တယ်ဆိုကြီးစံနေပါလေရှောင်လို့ရဒါမဲ့ခန်းလို့လည်းရဒါမဲ့ကတကူအင်းကျွန်တော်အဲ့ image တကူပြီးကားကျွန်တော်တော့ကျွန်တော်ထင်ကြီးရကောင်းနေလို့တယ်ဆိုရင်ကြောက်ကြိုက်အဲ့ကြီးစံ slow သွားတဲ့က matrix မှာ kinuri ဆိုလည်းလည်းအဲ့လိုလိုရကြတယ်ဆောင်းကြိုက်ပြီကွာဟောအဆောင်းနော်ဝီဆိုပြီးကတိုင်းပါရဲ့နော်အဲ့တော့ကတူတိုင်းကားလားအောင်းမရတယ်အဲ့ကအဲ့မက်ထရစ်ကအဲ့လိုအဲ့ကြောင်ကျွန်တော်ကြိုက်တာဒါပေမဲ့သူရဲ့တင်မဲ့ဝင်နေတာနေရအေရှန်နဲ့မတူပြန်တော့ဘူးတူတော့တယ်သူအဲ့လိုကြီးတော့ဟိုသူတော့တော်တယ်လားဒီလားအဲ့ခုဘာနဲ့ဒီမနဲ့ပြောရတဲ့ခါကျတော့ကြီးဒါပေမဲ့ကျွန်တော်တို့နောက်ပိုင်းတော့ကြည့်တာပါပဲအကုန်လုံးအကုန်လုံးအဲ့မှာကျွန်တော်ဘာသာစုံကြည့်တော့တာပဲအဲ့မှာကိုရီးယားကားလည်းကြည့်ရဲမတူကားတွေလည်းကြည့်ရဲကျွန်တော်တို့ဘောလိဝုဒ်ကဆရာသမားများရဲ့ကားတွေလည်းကြည့်ရဲပေါ့ရှယ်ကန်ကလည်းမသိဘူးမြင်တယ်မြင်တာကြည့်ရတယ်။အဲ့ဟိုကလေဒီကနေဆက်ဖြတ်ပြီးတဲ့ကနေဆက်ကကူရတဲ့ကားလေရှယ်ကန်လေ။ဟုတ်မှားမရောဒါမှကြည့်လိုက်တာရှယ်ကန်ဆိုတော့အဲ့ရှယ်ကန်ကမှဆိုမမရရအခုလေးအနေနဲ့ဟိုပြည့်တာဆို My name is Tom ။ဟာအဲ့ကားဆိုလို့ရှိရင်ဟုတ်ပါဘူး။ဘယ်မှာလဲ။ရှယ်ကန်ရဲ့ကားတွေတော်တော်များတယ်ပေါ့။ဟိုတော်တော်များကြိုက်တယ်။ဒါပေမဲ့အဲ့ဆောင်းရင်းတွေပဲကြီးတဲ့ကားကြီးခဲ့တဲ့ကားတွေကိုကမကြည့်တာကျော်အဲ့ခင်မှာအဲ့ကိုကအဲ့ဘလူးကမကြည့်နေတဲ့ခင်မှာသူကဆောင်းနေမကြည့်နေခင်မှာတော့အမကျော်မိပါတယ်ကျော်ကျော်ပြီးဘူးတာတော့မဟုတ်ပါဘူးတချို့ကားတွေလည်းအဲ့ 3D ရယ်လည်းတခြားကြည့်ဘူးပဲအဲ့လိုမျိုးကြိုက်တာဩကြိုက်တာကိုကြိုက်တယ်ဘာလို့ကြီးမမှတ်မိနေရပါဗီဒီယိုနဲ့ပါလဲကြည့်ဘူးကဘာစလန်တော့မီလီစလန်တော့မီလီဟာအဲ့ကလည်းအရန်ချားတယ်လို့ပြောနော်အရန်မကြည့်ရမင်းဦးနေပေးတာအဲ့ကြည့်ဘူးလေတစ်ခါပဲအဲ့အရန်မမေးပါလားကြည့်ဘူးလေစလန်တော့မီလီကျွန်တော်တို့ကောင်လေးမင်းဦးနေပေးတာဟုတ်ကဲ့ကျောင်းပါသူကအရန်စင်းရဲတော့အဲ့ game show season ကိုမီလီယံတာဖြစ်မှာလေအဲ့ဟာဟိုပါလေအဲ့ game show season ကိုတွားပြီးတော့ပြိုင်အပြိုင်တဲ့အချိန်မှာသူရဲ့ story line လေးကအပြိုင်တဲ့အချိန်မှာဟိုကမီးတဲ့မေးခွန်းတွေအကုန်လုံးကအလေးကူတဲ့တစ်ခုယူရတာ။ဟိုကမီးတဲ့မေးခွန်းတွေကသူ့ဘဝနဲ့ရင်းပြီးတော့ရတဲ့အဖြေတွေဖြစ်နေတာ။အရင်မှိုက်တယ်။အဲ့ကလည်းအဲ့ကဟိုသူအိမ်သာကျွန်းနဲ့ပြုတ်ကြသွားတယ်။ဟုတ်တယ်။အဲ့ရကြီးကတော့မမီးနဲ့အဲ့လိုမျိုး။အဲ့တကယ်ရိုက်တာနော်။ရဲတဲ့အချိန်မှာဟိုကတော့အဲ့ကလေးနှစ်ကောင်အဲ့အိမ်သာကျွန်းနဲ့ဘုန်းလိုခုံချပြီးတော့ရဲတဲ့အချိန်မှာဟောကရဲရင်လာရဲရင်လာပြီးဆိုပြီးတော့အဲ့ဟိုကဟိုလိုက်ကြည့်ပြီးတော့အဲ့ရတဲ့နဲ့ဟိုကစားတယ်ဆိုင်ကြီးဖြစ်တော့နော်အော်ဒါအဲ့လိုဒီဇန်လေးစားနေကြည့်ထားတဲ့ကားတွေကလည်းမနေဘူးနောက်တစ်ခုကကျတော့အကူကပါဟိုတရေကနေအာနဲ့ဒူးသက်ကားလေးအကူကရန်ချက်တွေပါကျတော့အဲ့ကဲဟုတ်ဒီကလုံးဝလုံးဝခံစားလို့မရဘူးဆိုင်ကြီးထဲမှာဒီတော့ဒီတော့ရှိတယ်လုံးဝတရေကားနဲ့လူသက်ကလုံးဝခံစားလို့မရမိုက်ရဲ့တို့ကရတော့ဆန်ဦးကြီးကြည့်လို့မရဘူးမိမတင်းကြီးရဲ့ဟုတ်အဲ့ဒါမှကြည့်ရဆွေးနေပေါင်းရချေကြည့်ရအဲ့လိုအဲ့သူ 3D ဆက်စားဝယ်လာတော့လည်းအဲ့တိုင်းပဲအဲ့လိုမျိုးစောတော့မီးတွေပါပိတ်ပြီးကြည့်ရအဲ့လိုမျိုးဘာဖြစ်လို့လဲအဲ့ကားကိုကြည့်တဲ့ချိန်ကအရင်မုန်းချက်ပြီးတော့လေအဲ့ feeling ကြီးအဲ့ကြောက်လို့တော့မဟုတ်ကျွန်တော်တကယ်မကြောက်တတ်ဘူးမဟုတ်လေအဲ့တကယ်ကြောက်လို့မဟုတ်တော့အဲ့ feeling ရတာကြီးကို
မခံစားကြဘူး။ဘာလို့အဲ့ဒါခံစားကြလို့အဲ့ယူယူကြည့်နေလဲ။အဲ့ဒါကြီးမခံစားကြတဲ့တော်ကြီး။တဲကရိုက်မလားဆိုတော့ရိုက်တယ်ကြော။သူများကိုကြောက်အောင်လို့ရိုက်တယ်။နိုင်လို့တာလိုက်တယ်နော်။သူများကိုလည်းရိုက်တယ်။ဒီအေးအေးတဲကားကြီးသူများတော့အဲ့ဆောဆိုလို့ရှိရင်ကိုစီးလိုက်ကြည့်တာလို့ဆော1 2 3 4 5အဲ့လိုပေါ့။အဲ့ဒီထိလာမနေတော့ရှိတယ်။သူကတားများပါ။များတော့စိတ်မကောင်းတော့ပါဘူး။ဒါဆိုဟိုဟာကြီးကไอ้นาจิมซอจีจีเนี่ยหาจอตัวคุณน่ะมันสควิกเกมนี่ไปมาลาเกมมาตัวอ่ะใช่ๆๆตัวเนี่ยไอ้โหไอ้นี่ตัวอไซสไลน์อ่ะตัวอ่ะดูบ่ได้ลงมะล่ะตีมะล่ะลงรู้ရှင်แหละลงรู้ရှင်แหละหมูไม่ตีลงรู้ရှင်แหละโกเองกาใส่ไว้ตะคู่ไปอ่ะอุ๊มาญะลงไปไล่อ่ะล่ะพี่ๆ6รอบไปไล่อ่ะล่ะตะคู่ๆတော့ไปไล่อ่ะล่ะนาเขียนพี่แล้วだめมิ้นตีตีคันมาだめไอ้ห่ากาအလူကားမျိုးတော့အလူမျိုးဘလိုင်းလို့ရအောင်မဟုတ်အကြောင်းကစကြောင်းကရှိတယ်ရှိတယ်ရှိတယ်သူတို့လုတ်ခဲ့တဲ့တခုခုကြောင့်သူပြန်လုတ်နေတာအဲသူကအကြောင်းကြီးအလူမျိုးအဲ့လိုမျိုးသူကသွားတာဆိုတော့တော်တော်မိုက်တယ်ပြီးတော့အဲ့လိုဘရောင်းသူ first one မှာဆိုလို့ရှိရင်အဲလူတွေကနိုးတာဟာဘယ်ရောက်နေမှမသိဘူးအဲသူကစဇလက်စအဲ့လိုဟိုကဒီကကြီးဘာကြီးလဲပေါ့အလေမလဲဟိုမတားကြီးအလောင်းကြီးတခုကရှိတယ်အဲပြီးတော့အဲ့ဒီကထလာဒါဆိုကြောင်းအဲ့လိုဆိုမထင်နိုင်ဟာကြီးအဲ့လိုဟိုဝယ်နေကလို့အဲ့လိုဟိုသူ့ရဲ့ကားကိုလိုးလိုက်တယ်ဆိုတော့အဲ့တခုကိုပြေးပြေးသွားအဲ့အဲ့ပြီးတော့ငငယ်တော့ကဟိုဟာလည်းမကြိုက်ချက်ကြီးဆိုလည်းမကြိုက်ငငယ်တော့ကြောက်သူ့ကိုရုပ်ရှိအောင်တော့ကုံဝယ်တဲ့အန်နဘဲလည်းရှိရချက်ကြီးလည်းရှိရဘာရမ်းမသိဘူးကြောက်နေရပဲငငယ်တော့အဲ့လိုမျိုးတိတ်တာတကယ်လို့အဲ့ကြိုက်ပြီဆိုရင်တကယ်မှားတာသူကန်းနေသွားရမှာကြောက်ငငယ်ကအဲ့ပေါ်တက်ရမှာအဲ့ယူလေးကနော်သူ့အဲ့တယ်သူ့ပွဲပြီးပိုင်သွားကြိုက်တော့အဲ့ဒီကရဝယ်လာလေးပြရမှာအားအားကြမ်းရင်စိတ်ကမွေးရပါတော့ပြည့်အဲ့ဒါကြောက်လို့ရှိရင်အဲ့ဒီ anyway ရုပ်လေးကိုအဲ့ဒီလိုကိုရိုအိမ်မှာဒီလိုထိုင်ကလေးရှိအဲ့ထိုင်ကလေးမှာကိုတင်ထားနေအဲ့ဒါဘေးကရောက်လာရင်ဒီကိုချက်သေးတိုးသွားစမ်းပါစေကွာအမလေးရောဘေးကတော့မသိဘူးဒါပေမဲ့အဲ့ချိန်မှာကိုကတော့ခံစားနေရမှာမေးသွားလုံနေပြီသွားအေးမလေးရာကြီးဒီလိုလေးမှာသွားထည့်တာဒီဟာရဲ့အချိန်ကျတော့မကြောက်တော့ဘူးအရင်တော့အဲ့ check ကြီးလဲလို့ရကြောက်လို့ဗီဒီယိုလေးကိုထည့်ထားထည့်ပြီးတော့သိမ်းတာနောက်ပိုင်းကျတော့ကိုရုပ်ကနာဝယ်တော့ဘာမှမဖြစ်တော့တကယ်ကနောက်ပိုင်းသူ့စော်လေးပါပါလာတယ်။အဲချင်းကြီးပါသူ့ကသူ့ကဆန်နေနေဖြစ်သွားပြီ။အဲ့လိုမျိုးသိင်းထားမှာနော်ကြိုက်တာ။ဒါပေမဲ့အဲ့လိုမျိုးကိုကြိုက်တဲ့ကားကိုအရန်နှစ်ကြော့သုံးကြော့အဲ့လိုမျိုးပြန်ကြည့်ပြီးသွားလို့ရှင်။ကိုအရန်ကြိုက်တဲ့ကားကိုညှိုးပေးဆိုလို့ရှင်ကိုပဲကောင်းညှိုးပေး။အရင်ခုနကကိုပြောတဲ့ကားတော့ပါသွားတယ်။အဲ့ခက်စဝေးဖြစ်မယ်။ခက်စဝေးတော့ခဏခဏပြန်ကြည့်ရယ်ဘွာသိလား။ခဏခဏယူလို့သူများတော့ပြောယူပါရစေ။မင်းဘာကြီးမပြင်းသေးဘူးလို့ကွာ။လိုက်ခက်စဝေးကြည့်မလား။ခက်စဝေးကြည့်မလား။ဒါမှမဟုတ် forest gun ဖြစ်လေ။အေးဟုတ်တယ်။တုံ့ဟန်ဘက်ကများတယ်။အဲ့ဒါကိုပြန်ကြည့်မယ်ဆိုလို့ရှိရင်အဲ့ဘေးကားကိုပြန်ကြည့်ရမှာ။သူ့အငယ်တော့ကိုမြင်လိုက်တဲ့အဲ့ဒီကား။ဟုတ်ပါပါလေ။ပိုင်လော့ကားလေ။ဒီငယ်ကြီးသူ့ကိုဆက်ပြီးတော့လေ။အဲ့ဒီကားနဲ့မမေ့နဲ့။ captain ဘာ captain ဘယ်လိုမှာပါ။ captain ဖြစ်လေလေ။ captain ဖြစ်လေကဆူလီ။ဟုတ်။ငါဆူလီနော်။အရန်မိုက်ရနော်အဲ့ကားလို့ရှိရင်။ပြဿနာကြည့်ရှင်းသွားတာ။အဓိကတော့သူဖြစ်နေလို့လား။သူမတည်ဆိုင်နော်အဲ့ဘယ်မင်းသားကြီးကိုကြိုက်နေလဲဟာဟာတော်ရှိခင်ဗျာဘာဂျူးအဖိုးကြီးတော့နာမည်လူဆိုမကြိုက်ဘူးယူအငယ်ကြီးတော့ယူချောနေလားဆိုတော့အဲ့ဒါလည်းမဟုတ်ဘူးလျော်နာရူလို့ဖြစ်မနေဘူးဟုတ်တယ်အဲ့သူ့အကြီးကြီးကနေဖက်ဖြစ်ချက်ကြီးကနိုင်အောင်ဆိုသူတကယ်အဲ့ဒါမှမဟုတ်သူကဘာဝနေတာသူတကယ်ကြီးအဲ့ထဲမှာဖြစ်နေတယ်လို့မျိုးယူခံစားနေတာနော်အဲ့ဒီတော့လုံးနေလဲမဟုတ်ถ้ามันมาဆိုလဲ तू อ่ะတခြားနိုင်ငံအကောင်ကြီးကိုပြည့်နေဟုတ်တယ်တကယ်အင်္ဂလိပ်စကားကို तू မတတ်နေလားဘာပြောနေမလဲ तू လည်းနားမလဲဘူးအဲ့တကယ်တော့တော်တော်ကောင်းဆောင်းမှန်းတော်တော်ကောင်း तू ရိုက်တဲ့ကားအများစုကလည်းအဲ့လိုမျိုးပေါ့ဟို face to the true story ကိုမှာ biography ပေါ့အဲ့ဖြစ်သွားခဲ့တဲ့လူတွေအကြောင်းကိုကျွန်တော် story ကောင်းကောင်းနဲ့ပြန်ပြီးတော့တင်ပြတာပေါ့အဲ့လိုလိုက်တယ် catch me if you can နဲ့မှာလဲ leonardo နဲ့သူနဲ့အဲ့ဒါကောင်းတာပဲအဲ့လိုမျိုးဒီလိုနာလိုကြောက်အေးဒီလိုနာကြောက်ပြောနေတဲ့အဲငါတို့ခင်မှာတော့တိုက်တန်နဲ့မတော်ဒါပေါ့ဒါပေမဲ့သူ့ကိုလို့ तू ပေါ့အဲ့မှလည်းပြပြအောင်မယ်ဒီဘဲတော့လီယိုနာလိုဆိုတာဒါတို့ကဟိုပါဟိုစကားထည့်ပြီးတော့ဟိုဘီဖလိုရမယ်ဆိုတော့မပါပါငါတို့ချင်းတကယ်သူလည်းမသိဘူးသူတို့ကမသိဘူးဒါနဲ့ပြောနေတာပါလေ तू ကသူ့ရဲ့ opening ပေါ့နော် तू က opening ကအဲ့ကောင်မဟုတ်သူ Romeo နဲ့ Juliet ကိုပြလိုက်တယ်အဲဆက်လန်နုဇလန်အဲအဲ့လို तू က beginner ကောင်လေးပေါ့နော်အဲ့ तू ကထက်လာအဲ့မင်းသားကြီးရမ်းချောချစ်စာလေးပေါ့နော် तू ကအဲ့မှာရူမီကဆောင်းချောတယ်ပေါ့ဟိုကြည့်ချာအဲ့ဘိုးကရူမီနဲ့ဂျူလီလည်းကရနာပြန်ကြည့်ဘူးလေအဲ့ဒီမှာဒီကောင်မနှမ်းတယ်ဘာလို့ဒီကောင်က version ဖြစ်နေသေးတယ်ဆိုတော့ဒီကောင်ကအဲ့ဒီ cases ဆိုတဲ့အခန်းကြီးအများကြီးပါတယ်မင်းသမီးကဒီကောင်သင်ပေးရတယ်ဒီကောင်လုံးဝမဆွဲတယ်ဘူး
အဲ့လိုတော့သူ့အသက်ကတကယ်ငယ်ဦးမှာနော်ငယ်ငယ်လေးရှိတယ်ပိတ်ညောင်းအဲ့လိုအဲ့မှာဒီကောင်ကအဲ့ကားလေးကနည်းနည်းမပေါက်လိုက်ဘူးဟောမလုံးမောရဒီကောင်မပေါက်လိုက်ဘူးအဲ့ကားလေးကလူပဲတိတာလူကတိတယ်လူကတိတယ်အဲ့တော့ပေါက်တယ်မပေါက်လိုက်ဘူးဒီကောင်တိုက်တိုက်ကြမှာတိုက်တိုက်ကြတကယ်နေကြမှာငါတို့ဆက်ဆက်ကြီးဆက်ဆက်ကြီးရဲ့ဒီကောင်လေးကိုအဲ့မှာတိသွားတူယူလိုက်တယ်ယူလိုက်ပြီးတော့အဲကေဝဆက်နဲ့ဆံပါကြီးနဲ့တဲပြီးတော့သူဆောင်ရဲ့ချင်းခင်မလို့ရဲ့အဲ့မှာပြဿနာသူအရင်ကောင်းတဲ့ကြောင့်ဘယ်တော့မှပြောခိုင်းရတော့သူကပြီးခါလို့ရဲ့ဘဝတော့ရှောက်ဘယ်တော့မှသူစုမရသူသူကဖြစ်ချင်တော့လေဟိုအဲ့ဟိုအော်စကာတွေဘာတွေမှာဆိုလို့ရှိရင်လေအမြဲတမ်းသူစကားတင်ပါပြီဆိုလို့ရှိရင်သူတက်ကောင်းတဲ့ကြောင့်တကောင်းရှိဦးရှိတယ်ဟဲ့သူကသူမကောင်းတာလည်းမဟုတ်မကောင်းနေတာလည်းမဟုတ်ဟုတ်တော့ဒီဘက်ကဘာဖြစ်လဲသူသူထူမှရအောင်တဲ့သူကဘလောက်ပဲသူအရင်လုပ်ရလုပ်ရလူကြီးအားတော့မချောတော့ကောင်လေးကအဲ့မင်းကအဲ့ဒါပဲသူဘာသူချောတာရင်းချောတာသူကသူကသူကအဲ့ဒါသူသူ့ရဲ့ focus ကသူကအဲ့ဒါတယောက်ဖြစ်နေမင်းသူကတူးဆောင်ကောင်းရတာပြောချင်တာသူကရုပ်ချောတဲ့သူနာမည်ကြီးနေကောင်မဟုတ်ဘူးသူကဖြစ်နေတာအဲ့တော့သူကသူထိုင်နေမှာじゃအဲ့ရုပ်ချောတာပြဿနာတော့အဲ့ဒါတော့အဲ့မှာတော့တန်ဖက်သူဖြူဖွေးလေးချစ်ချလေးပဲသူလာပြောတယ်ညမှာသူကတခုတည်းအောင်ပြောခံနေရတော့အဲ့မှာဘဲရမိုက်လုံးလဲပါတော့အဲ့မှာသူဘာဖြစ်သွားလဲသူနည်းနည်းလေးဟားလိုက်တယ်နော်ဟားလိုက်ပြီးတော့သူကလက်ကံမှာလေကောလက်ခံမွေးနဲ့ဆလာအဲ့အကျဲအကျဲကြီးလိုက်တော့ဒါကအဲ့စိတ်သားနော်ဘလက်ကံကဆိုတာအဲ့မှာသူကဆပြီးတော့အဲ့မှာလှုပ်တယ်အဲ့မှာဒီကောင်ချင်းသွားအဲ့ဒါဒီကောင်အဲ့လိုပဲလူရအောင်တော့မဆိုးဒီကောင်ကောင်းတယ်လို့ပြောမှပြောမဆိုးပါဘူးဒီကောင်ကဘယ်လောက်မပေါ့အဲ့ကောင်ဘယ်လောက်ထိ throw ခဲ့ရလဲဆိုလို့ရှိရင် The Revenant နဲ့မှာသူ Oscar အတွက်အဲ့ဒါပါတော့ဟုတ်ပါတော့တော့သူ့ကိုဘယ်လောက်ထိ throw လဲဆိုတော့ဝုံဝုံ Oscar သူ့ပေးလိုက်တယ်သူ့ကို throw တဲ့ page ကသူမရတာများများသွားတာလို့သူလည်းဟိုဟာအပြိုင် fight တဲ့ဟိုစားဝုံဝုံပါဝုံဝုံကြီးအဲ့ Oscar သူ့ပေးလိုက်တယ်ကောင်းပါလေကောင်းတယ်ကောင်းတယ်အဲ့ကားမှာအဲ့ကားသူ့ပြီးတော့မှတိရတယ်တဝက်မှာတက်ရှိတော့အဲ့ကားဟိုဘယ်မှာဟိုနမ်ပလစ်ဟိုနေရှုပ်သွားသူ့ဝင်ပါတော့အဲ့ကားအဲ့ဒီကကလည်းမကောင်းလို့ဆိုခဏနမ်ပလစ်ဆက်ကြည့်မှဆိုချင်မှာမရှိတော့နမ်ပလစ်အဲ့ဒီကကြီးအဲ့ဒါအရင်မိုက်အဲ့ဒီကားကလေဒီကောင်ကလေပုံစံကိုကျော်ပြောအဲ့ဒီကားကိုကျွန်တော်ပြောနေတဲ့ကားရဇန်ထဲမှာဒီကောင်ကစုရတယ်အဲ့ဒီဒီကားလုံးကဒီကောင်ကဘယ်လိုလုပ်စုပေးရလဲဆိုတော့ဒီကောင်ကအဲ့ဒီဘုံဘုံကောက်ခဲကပြီးတော့ဒီကောင်ကဒီလိုပလက်ကြီးမြန်လို့ဒီလိုဒီကောင်ကဒီကောင်ကဘာမေးဘူးဒါလို့လို့မရတော့အဲ့ဒါကြီးမှဒီကောင်ကအဲ့မျက်နာပေါ့နော်အဲ့ effect ကြီးအဲ့မျက်လုံးကြီးနဲ့ဒီကောင်ကအဲ့မှလည်းချောတိုင်းပါမရှိဘူးအဲ့မှလည်းအဲ့ကိုကြီးပြောသူကသူချောတိုင်းပါလေသူဆန့်ကျင်လိုက်ပြီးတော့သူလောကအကျဲလေးအဲ့လိုပြောပြီးတော့လေအကျဲကြီးလို့လိုက်နောက်ပြီးတော့ဟိုဒါကတကယ်လားဟောတော့အဲ့မြင်းအသေးတွေပါလေသူတကယ်စားတာဟောဖြစ်တယ်အဲ့ခံပါပြောတယ်ပါတော့စစ်ကြီးလို့ပြောတကယ်အစ်စ်တွေပါသူစားတာဟောတယ်အဲ့သူသူအဲ့ဟိုနောက်တစ်ခုကသူပါလေဘူမဲခစ်ကကားလေသူသူသူ့ရဲ့သူ့လက်ကိုသူဝိုင်းနေတကယ်ထိုးမိသွားလေခင်းနေအဲ့ကအဲ့လိုရိုက်နေနေအဲ့ဒီတော့ damage site လိုက်ရမှာဒါမှသူ့လက်ရိုးဆိုထိုးမိသွားတာအဲ့ထိုးမိသွားတကယ်သွေးတွေထွက်ပြီအဲ့လိုဖြစ်ဆက်ပြီးတော့ဆောက်ဆက်ပြီးတော့ဆောက် item ပြတ်သွားမှာဆိုလို့အဲ့အဲ့ကအခုတိတော့မကြည့်ရသေးဘူးဒါပေမဲ့ item မှာတော့အဲ့လိုမျိုးလူပဲလူမဲလူပြူခွဲကြတဲ့စကားတွေပါတော့တကယ်ကြီးပြောပြီးတော့ကိုင်တာအဲ့လိုဟုတ်တာဟောလားမသိဘူး red indian တွေဘယ်လိုခေါ်လဲအဲ့ဘယ်ကားလဲမသိဘူးအဲ့ဟိုဟာဒီတိုင်းပဲဆိုလို့ရှင်တော့ red indian မဖြစ်နိုင်ဟုတ်တော့ဟုတ်လားဘယ်မဲ့တော့တော့အဲ့ဒီကွာအဲ့ဒီမင်းကမကြည့်ရသေးလားအဲ့ဒီရေနံတူးနေတဲ့ဟိုကအများကြီးအဲ့ဒီအဲ့တော့ဝင်လဲဟုတ်မှာအဲ့ရေနံတူးနေတဲ့ကအဲ့ဒီကကောက်မလေးနဲ့အဲ့ခုနကအဲ့ဒီနေကောက်မလေးနဲ့ကလည်းညာပြီးတော့ဖောက်လို့အဲ့ဆန်တန်းတစ်ခုလည်းရှိနေတယ်တော့ဓမ္မကြီးလားတော့ဘယ်မှာဖက်နေလဲအများကြီးရိုက်တာကြာအဲ့ကောက်ကောက်ဇက်လာရရှင်အနောက်ဘက်သူအတူအဲ့သူအဲ့မှာလုံးဝသူလုံးစောတဲ့ကိစ္စတခုမှမလုံးတော့ဟုတ်တယ်အဲ့မှာသူကအကဲ GSB မှာဆိုလို့ရှိရင်သူကအရန်တတိပေါ့ဟုတ်ကဲ့အဲအဲအဲ့ဒီတော့ချော်ရိုက်ပြီးချော်လာသေးတယ်ငါဟိုဟာတုံခန်းနေကားတွေပါသူကချော်ချော်လေးချော်ချော်လေးပဲဟိုဟာတိအောင်ကြည့်လို့ကောင်းပါ Wolf of Wall Street တိအောင်မှာအဲ့ဒီသူကလောက်သားသေးတယ်ညစီလေးပဲသူနေတယ်နောက်ကျတော့ဟာမြက်တိုင်းမုံကြောက်တော့နှခမ်းမွေးနဲ့ပြောပါအဓိကလေကျွန်တော်ဒါကတော့ဟို movie တွေအကြောင်းပြောရင်းနဲ့ပါသွားတာပေါ့နော်အဓိကကသူတို့ဒီလိုမျိုးbudget အကြီးကြီးနောက်ပြောကြ production အကြီးကြီးနဲ့လုပ်နိုင်လာသူတို့မှာအဓိကဈေးခွက်ရှိနေတာလေသူတို့ဒီရိုက်လိုက်တဲ့ဥစ္စာကသူတို့ကြည့်မဲ့သူကခုနလို Netflix လိုမျိုးဒီနိုင်ငံတကာဈေးခွက်ကြီးရှိနေရှိနေတော့သူတို့တက်ကဘာပဲရိုက်ရိုက်ပူစရာမလိုတော့ဘူးအဲ့ဒီကောင်အခုနောက်ပိုင်းတော့တူးဝင်လာတဲ့ကောင်တွေကဘာပဲကောင်ရှိလဲဆိုလို့ရှိရင်ကိုရီးယားရဲ့အကျော Asia ဘက်ကဆိုလို့ရှိရင်
ကိုရီးယားရယ်ပြီးတော့ရတော့ထိုင်းရယ်ကအဲ့ဒီဈေးကွက်ကိုသူတို့ဟွာဖြစ်နေဒီမှာလည်းအလုပ်မမရင်ကရှိနေတဲ့ကားဆိုဘက်ဂျီနီယပ်ပေါ့ကွာဒီဒီရကျွတ်နော်ဘယ်နီနော်အဲ့ချွတ်ပြီးဟန်ဂါဟန်ဂါဆိုတာကကြည့်ကြဟင်းချက်တဲ့ကားအော်တော်မိုက်ဟန်ဂါဒီလည်းရှယ်ရည်တယ်မိုက်အေးချာဖလင်းနေထဲမှာပြောမယ်ဆိုလို့ရှင်ရောအော်စကာရတဲ့တကားရှိတယ်အဲ့ကနေလေမင်းကတေဆောင်လာခဲ့တဲ့ကားလေခုနဘာပတ်ဆိုင်နော်ပတ်ဆိုင်ပတ်ဆိုင်အဲ့ကောင်ကခေါဟူကဟိုလေဖိုတိုရှော့လေးလုပ်ပြီးတော့စရိတ်ဆိုင်လောက်ပို့လို့လေအဲ့အဲ့ဘယ်သူကသူ့သူ့နာမည်တေဆောင်လို့ရှင်လုံးပြောလေခုံခုံပြီးတော့သူတွက်ပြီးတော့တေဆောင်ဟာတော်တော်ကောင်းတော်တော်ကောင်းသူအဲ့ဒီလုံးတဲ့အချိုးကတော်မိုက်တာပတ်လို့ဆိုတာတော်ဒနာလေးတွေကတော့ဝဲလာလေးတွေကနေတော့အဲ့လိုဝိုင်းပြီးချင်းတယ်ကအဲ့ချင်းတယ်ကမှာ तू อ่ะ तू ချက်တော့အနေမျိုးသူ့ဆောင်တယ် तू အဲ့ဒီဟိုဘက်အိမ်ကမှာ तू သွားနေတဲ့ခါကျတော့ तू อ่ะလို smart bee ပဲဖြစ်သွားပြီပေါ့တော့မှာသူ့ချင်း तू အိမ်မှာပြန်ပြီးတော့ तू မိသားစုနဲ့ချင်းအဲ့တော့ပို့တယ် तू အဲ့လိုအဲ့ဒီလုထားမယ်လေအရန်တည်တာအိမ်မင်းမင်းကဒါပေမဲ့အဲ့ရဲ့ပါတယ်ပဲဟိုဘက်ကတော့အခု mother ရောဘာလို့မှာပါသေဥဆောင်ဝင်ပြီတော့ပါLoki season 2ဘောင်မှာပါလာတယ်အတိအကအဲ့ဒါသူတို့ဘာလဲဆိုလို့ရှိရင်ဈေးကွက်ပဲတဲ့ international ဈေးကွက်ကြီးကိုသူတို့ရသွားတာအဲ့ဒါပြီးတော့မှခုနောက်ပိုင်းဟို squid game တို့ဘာတို့ကအဲ့နောက်ပိုင်းမှာမှအပါဆိုင်နောက်ပိုင်းကျမှကိုရီးယားဇလန်းကြီးလည်းကြီးလို့ကောင်းပါလားကိုရီးယားကားကြီးလည်းကြီးလို့ကောင်းပါလားဆို international လက်ခံသွားတဲ့အချိန်မှာ squid game ကတော့ဘယ်လိုမှန်းကြည့်အဲ့ဟိုဘူဘက်ကတကယ်အဲ့ဟိုအမေရိကန်တွေပါကြည့်တာကြိုက်တယ်နော်ကြိုက်တော့ဘလောက်ကြဲလဲဆိုတော့ Netflix ကလောက reality show ကြီးပါပြန်လုပ်ပေးတယ်ပြန်လုပ်စကောပါပြန်လုပ်မယ်အဲ့ဒါဆိုလို့ရှင်တော့တဆက်တဆက်လေးစဉ်းစားမိတဲ့ဥစ္စာပေါ့ကျုံးမြန်မာမှာဆိုလို့ရှင်လေသူတို့လူမျိုးရိုးရကစားနည်းရှိတယ်လေဘာမှမဟုတ်တဲ့ဒီရိုးရကစားနည်းတွေနဲ့ဇလန်းတစ်ခုကိုတိဆောက်သွားပြီအဲ့ကစားနည်းတွေကိုစော့ရင်သေတယ်ဆိုတဲ့ဥစ္စာကြီးကတို့ကဘယ်လိုလဲဘယ်လိုကမင်းအဲ့မှာမင်းကိုသူကပေးမလို့လားဆီကပြဿနာကဘာရှိတယ်ဆိုတော့ရိုးရตัวปัดเวรนี่เนี่ยกูอ่ะยินเจมุสอตะคู่ป่าเลยเขาลงมาโยยานี่ไปกาชายนี่ไปชื่อเนี่ยตัวโยยายินเจมุสอตัวแบดสอตะคู่ป้องได้แต่คราวมันไม่ยินเจดอกนี่ดูตะเลกิซาโอเคเอ็มมาตัวเฉ่งเนี่ยล่ะกูชื่อไอ้โยยาโยยาเว้ยโหกองเนี่ยโยยาตัวโยยาเทรนเนอร์กันนะมาเว้ยพี่ว่ายินเจมุไม่ป่าเลยโยยายินเจมุโหเทรนนิ่งกောက်เว้ยซ้อมจอกบาญาบาสู้อ่ะไอ้อ่ะโยยาจอกเว้ยสอไม่ย่าไอ้มาตัวอ่ะโหผั่วซี้วงเนี่ยปုံสันอ่ะไม่ตู่ว่ะโหကိုနိုင်ငံနေသားကပုံစံမျိုးသူပုံစံကမတူတဲ့ခါကျတော့မစင်ပြေနေသူအဲ့ဒါကြောင့်ကျွန်တော်ဟိုတတူထိုးတဲ့ခါကျတော့လေတချို့သူတွေကသူတို့ရဲ့ရဲ something ဘာတစ်ခုခုသူတို့ထိုးလိုက်တယ်ဆိုလို့ရှိလို့ရှင်ဘာမှမဖြစ်ဘူးပြဿနာမဖြစ်ဘူးဒီမှာအဲ့ပုံထိုးလို့ထိုးရကောင်းမလားဆိုဘာညာရှိရလေအဲ့ပြဿနာဒါအေရှန်နေမှာတော့ရှိပါသေးရဲ့အေရှန်မရှိနောက်နေနေရယူရတာအဲ့အဲ့ရှိတော့ solution တော့ဟဲ့မတူဘူးဒီမယူဘူးနေရပုံပုံလေးအဲ့လိုမျိုးယူရနဲ့ပတ်သက်တဲ့ဟာတခုချင်းချင်းတော့မှထိုးတာပါဆိုမရမရငယ်လည်းပေးမှုနဲ့လူတွေရှိရတယ်အဲ့ဘလို့တော့လေးဆိုလို့ရှိရင်လည်းမလာခဲနဲ့ဆိုတဲ့သူတွေအဲ့လိုပိတ်ထားတာရှိအဲ့အဲ့လိုပေါ့စင်သာရဲ့သဘောမျိုးပေါ့နော်အဲ့လိုဆိုတော့ဟိုတချို့အရာတော့ဟိုအေရှန်ချင်းတူတောင်မှမူပုံစံရင်းမတူတာရှိအဲအဲ့တော့လည်းထင်းသိမ်းလိုက်ရတယ်အခုဒီလည်းရှိရဲ့နောက်ပြီးတော့တချို့ဟာကြီးကြောင့်လည်းအခြားနိုင်ငံရရိုက်တယ်ဆိုလို့ရှိလို့ရှိရင်လက်ခံပေးလိုက်ပြီမယ်ကိုယ်စီရရရင်ကိုယ်ချင်းချင်းလက်မခံနိုင်တယ်အများကြီးရှိတယ်ဟိုကျုံလိုက်တဲ့ဟာကြီးဆိုလို့ရှိရင်အခြားနိုင်ငံကျုံလိုက်တယ်ဆိုတာဖြစ်သေးပါဒါကတော့ဘာဖြစ်နေလိုက်ပြောကိုယ့်ဘက်ကကျုံလိုက်တယ်ဆိုတာဟာကိုယ်တို့တို့ဖြစ်သွားပြီကွာဘာကြီးလဲအဲ့ဒါကြီးမဖြစ်နိုင်တဲ့ဟာကြီးမဖြစ်နိုင်တာကြီးဟိုကပူးစုံပူးစုံကြိုက်ပါနဲ့ကြိုက်တဲ့လူတွေတော့မရှိဘူးဒါပေမဲ့မဖြစ်နိုင်လို့ဆိုတော့ကပြီးပြီးပြီးမဖြစ်နိုင်ဘူးကပြီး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 လောက်အောင်အဲ့ဒါဟုတ်ဟိုတည်စေချာပြန်တွက်မယ်ဆိုလို့ရှိရင်ဒီ Marvel တို့ DC ကရဖြစ်နိုင်တဲ့အားကြီးလုံးဝမဖြစ်နိုင်တဲ့အားကြီးပဲဒါပေမဲ့သူတို့ကအရင်ပြည်ပြင်းလွန်အားကြီးနေတော့လေလက်ခံလိုက်ရလက်ခံကြိုက်ကိုကြိုက်သွားဟာမိုက်နေတာသူပြီးတော့ဖွဲ့စည်းပါဖွဲ့စည်းထားတဲ့ဟာကြီးကသူတချို့ဟာကြီးဆိုလို့ရှိရင်ဥမာတော့ပေါ့နော်တော့ကောက်ကြိုက်တယ်ပေါ့နော်တော့ကနေတယ်မလားသူတို့ဘုံသူတို့ရဲ့ varsity တွေလေအဲ့မှာသူအက်စကာဆိုရှိအက်စကာဒီယန်နေနေရရှိအဲ့လိုမျိုးဆိုလို့ရှိရင်တော့လည်းမှန်ရတော့ net ပဲလေမဲ့တော့ net ပဲအဲ့တော့သူတို့ကဟိုဘက်မှာလေကျွန်တော်တို့လိုမျိုး net တွေရှိကောပဲအဲ့လိုမျိုး net တွေရှိရဲ့အခါကျတော့သူတို့အဲ့ကောင်ကသူကရှိရဟာလေသူကဖမ်းယူလိုက်ပြီးတော့မှသူကသူရှိပြီးသား character ကြီးတူကရှိနေပြီအဲ့ထည့်ထားပြီးတော့သူကထည့်လိုက်ကြီးလို့ကောင်းအောင်ပြီးတော့သူတို့အဲ့ထဲမှာဥမာကဒီဘုံဘေးမှန်မှာသူတို့နေတယ်အဲ့ဘုံဘေးမှန်ကိုသူတို့ကလုံးဝအဲ့လိုစစ်ကူးတန်းမှာမင်း
အမေဂျင်နေရှင်ဖြစ်အောင်သူကပြလိုက်တာတော်ဒီကောအမှန်ကြီးလားနေရတာပါဘုရားကမဲမဲမကန်ရဲ့ speed တွေရောက်ပါငါရဲ့ speed တွေရောက်သွားတယ်တော်နဲ့သူကတွေ့တယ်တွေ့လို့ရပါလား ICDU သူတွေ့မလားလို့ပြောတော့ကိုတော့ဖမ်းပြသွားတယ်တဲ့မှာအဲ့တော့ဒီသူကဖမ်းပြီးတော့စိုးမိုးလိုက်တယ်တဲ့မှာသူအဲ့လိုမျိုးတခါမှမရှိရဲ့ဂျိုးလို့လည်းသူလျှောက်ပြီးနာမည်ပေးတယ်ပြင်အဲ့ဂျိုးကြီးကဘယ်လိုဖြစ်နေရကြီးပါသူကသိမှာကိုဘသွားကျင်တဲ့စိတ်တွေပါဖြစ်တယ်အဲ့ရတကယ်ဟိုနောက်ပြီးတော့အဲ့ဒီမှာ Golden City ပေါ့ Golden City ကျွန်တော်ငါဆိုအဲ့ဒီ New York ကြီးကိုတူရတာကွာမှန်ရဟုတ်တယ် New York ကြီးကတူနေ Golden ကြီးကအဲ့ဒါကြီးတကယ်တော့မတူဘူးအဲ့ Golden City ထဲမှာဖြစ်နေတာတကယ်အဲ့ Golden ကဘာဘယ်နားမှလည်းမရှိဘူးကွာကိုမြေဘုံကြီးကြည့်ပြီးတော့ဘာမြေဘုံကြီးကြည့် Golden ကဘယ်နားမှလည်းတကယ်တော့ကွာအဲ့ဟိုကောပဲ Wakanda လေ Black Panther ရဲ့ Wakanda ရှိနေတယ်ဆိုတော့ကွာပဲလိုက်ရှာနေတော့ Black Panther လည်းတော်ကောင်းတယ်တကယ်အဲ့ဒီမှာပဲမှာအဲ့စကားရမှာမင်းသားရှိအောင်နော်မင်းသားဆုံးသွားတယ်ဒါပေမဲ့ तू อ่ะ तू ရိုက်နေခဲ့ तू အမေကန်ဆာဖြစ်နေဟုတ်လားအဲ့ဒါကြီး तू တိရိုက်အဲ့ဒါကို तू မပြောမပြောဘူးဟိုကျန်တဲ့လူအနောက်ရှက်ဖြစ်မှာဆက်လို့ဟုတ်ကဲ့ကျန်တယ်အဲ့ interview ကတော့ तू hints ပေးသွားတယ်ဟွန်းနောက်ထပ်ဟိုကြာလို့ရှင်မျိုးငါ့ကိုတွေ့ရတော့မဟုတ်ဘူးဆိုတော့ပုံစံမျိုး तू ကပြောသွားဒါပေမဲ့လည်းမျိုး तू ချက်တော့ပဲလေဦးတည်ကောင်းတော့အေး Wolverine နဲ့လေဟဲ့เออว่าดิเออโหมวูเวอรีนเนี่ยงาไอรอนแมนเนี่ยก็ประมาณว่าเมนดาไม่กลัวกว่าก็อตุนี้ดิตูอ่ะตูพวกลงตูเนี่ยงาတို့ဟဲ့ตูอ่ะนี่โหแม้ไม่ย้ายတော့อูဆိုတဲ့အချိန်မှာငားလိုက်ပြီးတော့ Marvel อ่ะไอรอนแมนပေါ်လာတော့ตูเนี่ยอตุดูเว้ยလို့ထင်တာอ๋อဟဲ့မတူဟิวเจ็กแมนเนี่ยมาเลยนะဟิวเจ็กแมนเนี่ยโรเบิร์ตดาวนี่เอ๊ะไม่ตูพี่ว่าโรเบิร์ตดาวนี่ဆိုရင်ออสการ์တော့ยากกว่าဟိုပါออปเปอร์ไฮเมอร์เนี่ยไอ้กายนี่แหละเจนไอ้กายတော့เจนไอ้กายเนี่ยจิสไอ้กายอ่ะเนาะไอ้ซาวน์เนี่ยจริงไอ้กาซาวน์เนี่ยดรอกาวน์เนี่ยไอ้พิกี้ไบลนเดอร์แมนซาเออแล้วตัวละพิกี้ไบลนเดอร์เราเทนน่ะไดรเดอร์ชอบลูกคริสโตเฟอร์โนแลนฮะเหรอมาโนแลนชอบลูกเทนบาบิลุเลยဆိုလို့ရှင်ဟိုရိုက်ပြတဲ့ကာဟိုဥစားကြီးอ่ะจောက်ปุกาวเลยดซิ้งๆเนี่ยโอ้เซไบค์ล่ะโอ้อ่ะဖြစ်တယ်ဆိုတော့ feeling ယူရတာแล้วတကယ်တကယ်ရုပ်ရှင်အရမ်းမသိပ်ဘွားစားမှာပါတဲ့လူမျိုးတိတ်ပြီးဖီးဟိုမှာဖြစ်တဲ့လူမျိုးအဲ့ခါရတော်တော်ပြင်းမှုပေါ့မှာအဲ့လိုလားဟုတ်တယ်နော်အခုတမိုင်းလုံးတွေပြောပြရတယ်အဲ့လိုရှင်းပြရတယ်ဟိုသူလည်း based on the true story ဟုတ်တယ်အဲ့ဒါကို true story လား based on the true story လားအဲ့ဒါညှူပြမယ်အဲ့အကြောင်းဘာလို့ကိုတနေ့ပြောနေတယ်ပြောမယ် true story ဆိုတာဖြစ်မယ်မဟုတ် documentary ဆိုတာပြမယ်တပမာငါတို့သိတဲ့အားလုံးက true story ဖြစ်မယ်ဒါရဲ့တကယ်ဖြစ်တာဇလိုင်း based on true story ကြတော့ไอ้พี่อ่ะไหนอยู่อฉีกันพี่တော့มาဇလန်းนี่ตามเลยเออဘယ်လိုဘယ်လိုကားမျိုးဖြစ်မှာခဏတော့ငါတို့တနေ့ပြောသေးတိုက်တနေ့ပေါ့တိုက်တနေ့တိုက်တနေ့ထဲမှာကพี่ไอ้พี่တင်ပေါ်ကြီးဖြစ်ခဲ့တာတော့တကယ်ကြီးพี่อ่ะไหนတကယ်ဖြစ်ခဲ့ไอ้พี่ไหนเนี่ยအဲ့ဒီမင်းအဲ့လို rose net ဟောနေတာရှိတယ်မှာရှိတယ်မှာရှိတယ်တကယ်ပြန်มาတကယ်ရှိတယ်ရှိရှိရှိမှာလည်းရှိတယ်ရှိအတိကြလည်းမလို့သူပြောနေတာပြောတာအဲ့တော့အဲ့ဒီမှာသူဇလန်းဖွဲ့ပြီးတော့ဒီ rose net ဟောနေတယ် romance romance ထည့်ပြီး drama အဲ့တော့ခဏพี่แม่งยาโหดิดิตมอยยกตรงမျိုးတုံးอ่ะတကယ်ကြီးညုတ်သွားတယ်ရေခဲတော့မျိုးတိုက်သွားတယ်ဆိုတော့ဒါကြီးရတယ်ခင်ဗျအဲ့အเจ้าရောယူပြီးတော့ rose နဲ့ထည့်ပေးလိုက်အဲဟုတ်တယ်မဲတော့ဘူးတော်သွားတော့မှန်ပါပဲလေတိုက်တန်းနဲ့ဒီဘယ်တော့ဒီဆောက်တယ်ဘယ်နေမှာထွက်သွားတယ်အဲ့လုံးဝအဲ့ဒါတော့မှန်မှောက်ရအောင်အဲ့ facts ရှိတာဟုတ်တယ်အဲ့တော့သူတို့ကခါကြလို့ရှိရင်ဘလို့ဒီဆောက်တယ်သိလားဥမာ marvel ကောင်တို့သူဒီဆောက်တဲ့အခါကြလို့ရှိရင်အဲ့ကောင်ကဥမာတော့ဟာလင်းနဲ့ဘီလီယံဘလောက်မှာဟိုမှာဒီကောင်ကြီးရှိနေတာဆိုလို့ရှိရင် तू อ่ะအခြေခံအားဖြင့်အဲ့ဒီကိုတွားရင်အဲ့လောက်ကိုရောက်တဲ့ခါကျတော့ဘလောက်ဘီလီယံဘူးမှလည်းမရဘူးပြောချင်တာတဲ့မှာဒါပေမဲ့အဲ့ဒီဘီလီယံလင်းနဲ့ဘီလီယံသေချာဟိုဟာအဲ့မှာ तू ရတာဘေးတန်းမှာခုနကဟိုမှာ तू တိဆောက်လိုက်ဒီသေးကြီးထည့်ထားခုမှာမင်းကပြလာမယ်ကွာစပိုက်တာမဲပင့်ကူကကဲလေလာတယ်စပိုက်တာအဲ့ဟာ तू ရပါဘောနော်အဲ့ဒီပင့်ကူကအနည်းဆက်ဆုံးအပြင်မှာတော့ရှိကောင်းရှိနိုင်တဲ့ပေးဟူလိုကောင်းမျိုးပဲပြောချင်တာအဲ့မှာသူကတဲထားတယ်တကယ်တော့ကတ်ခင်ဒါပေမဲ့တကယ်တော့အဲ့ဇက်စာနောက်ပြီးရောအဲ့ topic ကိုဟောတော့ဇကားတွေအလွမ်းမှုဟုတ်ပေါ့ကြောက်ငယ်မှဆိုလေအပိကူဒီပိုင်းလောက်လိုက်ဘာရစလိုက်တာမှပြစ်သွားမှာကဲစားနော်အဲ့ရဟိုဒီပဲတကယ်ကျွန်တော်တို့ငယ်တော့အဲ့ပင့်ကူလေးလေကျကိုရတယ်အဲ့လိုဖန်ဇကားမှာဟိုဖြစ်သေးတယ်ကာတွန်းနေရောင်ဖြစ်တာပဲတောက်ဆိုတော့အဲ့လိုဗန်တန်းနေပါတည်မှုကဖြစ်ချင်တာပဲအဲ့နိုင်ကြီးတကယ်လိုက်ဝယ်တယ်အဲ့လောက်နေရတယ်ပါဝင်ကြားလုပ်ရလေအဲပါဝင်ကြားလုပ်ရတယ်ဇကားတွေလောက်မှုကရတယ်နော်အဲ့ဒါကြောင့်လို့လေဒီကိစ္စတွေကဟိုအကုန်လုံးမှရှိတာပေါ့နော်ဒါလူတိုင်းကြိုက်တယ်
ဒီအနုပညာဆိုရင်ဟာကြီးကလူကန်ချိန်ချတာပေါ့နော်ချိန်ချတဲ့ပုံဟာဟိုဒီကျွန်တော်တို့ကကိုတူကိုတိထားတဲ့ဟာလေးပြန်ပြောပြီးတော့ဝေးတဲ့ကြီးလို့လည်းရတယ်နောက်ပြီးတော့ဟိုလူရှင်းတစ်ခုကြီးတဲ့ခါမှာမာရှုတော်မျိုးတော့ကြီးလို့ရတယ်ဆိုတော့ပြောပြတာပါဟိုတကယ်စီးစီးရစီကိုရဲ့ရုပ်ရှင်ထဲတဲ့လူတွေချွတ်တဲ့လူတွေပေါ့ကိုရဲ့အများကြီးခုတော့ပြောနေတဲ့လူတွေသူတို့ပြောတာပြန်ကြည့်ပြီးတော့ပြန်ကြည့်နေရတယ်အဲနဲ့ရိုက်တာနဲ့မင်းသားနဲ့အဲ့လိုတော့ဖြစ်နေကိုရဲ့သူပြန်ကဟိုကမကြည့်ရသေးဘူးသူတို့ပြန်ကြည့်လိုက်ပြီးတော့သူတို့ review လေးကြီးလာတယ်ဟောပြန်ကြည့်ရအရင်တော့ကျောင်းအရင်ကကိုရဲ့ချို့ကြည့်ပါအဲ့မထွက်သေးဘူးအဲ့ကားကိုဟုတ်လားအဲ့ Godfather တော့ကျောင်းလေငငယ်တော့ကျွန်တော်ငငယ်တော့ထွက်တာ Godfather ပြအဲ့တော့ကျွန်တော်မကြည့်တယ်ဘယ်ကောဖာသားလဲကျွန်တော်ကြည့်တဲ့အချိန်မှာ3နာရီလောက်ကြာတော့တကောင်3နာရီလောက်ကြာခုပြတော့မကြည့်ရသေးဘူးကောဖာသားလည်းမိုက်တယ်အရင်ပြင်းဖို့ကောင်းတယ်တော့ကောဖာသားနော်မကြိုက်ရင်တော့လည်းအရင်ပြင်းဖို့ကောင်းတယ်ကွာအဲ့ဒါလည်းဟုတ်တယ်အဲ့ဒါမူတည်ရတယ်လားဒါပေမဲ့အဲ့ကောဖာသားကအဲ့ခုနှစ်တက္ကသိုလ်အပိုင်းခြားကဟိုဟာဖြစ်ခဲ့တဲ့ကောဖာသားကသူ Flynn School တွေမှာဆိုအဲ့ History ရဲ့ဟိုထဲမှာပါသူ့ရဲ့ Nature ကိုပြန်ထည့်တင်တာအရင်မိုက်လို့ไอ้ไก่ดาดีสอดละกองไก่กองไก่ไก่ไก่เออไอ้ dance to the godfather ดูนะเนาะ godfather godfather กองไก่พากันนี่ซะเออมูซาเปหลูหนูๆวะเนาะเปิ้ลเจนน่ะจังมาเออตูรู้มาสมว่าเราอภิเยตังเงินนี่เราว่าเราอภิเยตังเงินนี่ดูเลยจริงๆไอ้เหลือ godfather เนี่ยเราได้ชื่อเลยล่ะอเปิ้ลมาเลยเราก็มาเลยจริงๆเราก็มาได้ชื่อหัวอุมิตาเลยตัวนึงเนาะมาอุย้ายตัวนึงเราอภิเยตังเงินนี่เราอภิหลูเว้ยที่อุซีเสร็จสรรยาเออသူတို့လည်းကျွန်တော်တို့ချစ်တယ်အဲ့ဒါမှ Godfather တွေကျွန်တော်တို့မှလည်းရှိတယ်ပေါ့နော်ကျွန်တော်အများဆုံးအပြင်တော့ဟိုရှိပါတယ်ဒါလေးဒီအိုက်တန်းဆိုတော့မတုံးခဲ့တာပေါ့နော်သူတို့ကတော့သူ့ဘက်မှာတော့အဲ့လိုတုံးတုံးတယ်တုံးတယ်တုံးတယ်ကျွန်တော်တို့ကျွန်တော်ဘက်မှာဆိုလို့ရှိရင်ဒီဒီနိဗ္ဗာန်ရှင်เนี่ยတော်တော်များအဲ့လိုအဲ့လိုဖြစ်တယ်ပေါ့နော်ကြောက်ကြောက်ရင်းနှီးရမျိုးစီချင်တာဟိုဟာဟိုကျွန်တော်အဖေဆိုလို့ရှိရင်တခြားလူတွေကဟိုကျွန်တော်နဲ့ပတ်သက်တဲ့လူတွေကသူတို့အဖေကိုဆက်ဆံနိုင်လူတွေရှိရဲ့လို့အဲ့တော့ပြည်စုံဆိုလို့ရှိရင်ဟိုကျွန်တော်အဖေတို့သူ့ Godfather လို့ဖြစ်နေတယ်အဲ့လိုရှိရပါဘူး။အပြင်တော့ကမှရှိပါတယ်မြန်မာသားကြီးတကယ်ချင်းတော့မင်းတို့လိုကိုသားလိုဆောင်းဆောင်းတူတွေပဲရှိအဲ့ Godfather တွေလို့ဖြစ်သွား။ဒါပေမဲ့အဲ့ဇကားတွေကဟိုစင်တူယူမားတွေဖြစ်နေတာပေါ့။အဲ့ Godfather ဆိုလို့ရှိရင်တော့ဟိုစောက်လည်းရှိတယ်။မြန်မာမှာဆိုလို့ရှိရင်တော့လက်မတော်ဖိုးတေပေါ့။မင်းရောဖိုးတေလားဖိုးတေအမှန်ကတကယ်တော့စင်နာမရလို့ဖိုးတေဖြစ်တာ။ဖိုးတေကောင်းရဲ့။အဲ့လိုမျိုးပါ။လက်မတော်ဖိုးတေ။အဲ့ရောင်းတာမှာဟိုစောက်တယ်မှာပါလေ။ကျွန်တော်ရတယ်အဲကျွန်တော်မှတ်ထားတာလည်းမတော့ဖိုးတေလို့ပဲမှတ်ထားတာအဲ့ဒါစဉ်းစားမရလို့ပြောလိုက်ရတယ်ပဲတဲ့ဖိုးတို့တော့ကန်ကန်စတာတွေပေါ့အဲ့လိုကန်စတာတွေဖိုက်တဲ့ဟာဒီဘက်ခေတ်မှာဆိုလို့ရှိရင် Pinky Blender လိုမျိုးပေါ့ Pinky Blender ဒီ Blender မိုင်းအဲ့ဒါကြိုက်လို့ရှိရင် Godfather လည်းကြိုက်ပါဟုတ်လားအဲ့လိုမျိုးပဲအဲ့လိုပဲအဲ့တို့ကနော်ဟိုလူဆိုးဆိုလို့မြတ်အတေးရှုံအဲ့လိုမဟုတ်ဘူးเออเจ๋งเลยอันนี้เย้ดีมากเลยเย้ดีมากเลยอ่ะไอ้จี้ๆนี่แหละสกาပြောတာမသူတော့သူกွက်နေတယ်သူတို့အဲ့မှာရွှေ့နေတဲ့ဟာတွေပဲဒီမှာအဲ့ထက်မှာဖြစ်နေအပတ်ပြီးတော့အဲ့လိုမျိုးဖြေးတာရေးတာအဲ့လိုမျိုးလည်းမရှိဘူးเนาะဟုတ်တယ်တက်လေအထာကြီးနဲ့နေနေပြီးတော့သူကဟိုတကယ်လုံရွေးပြီးတကယ်ဟိုဖြုတ်တယ်ပဲဒါတည်းမှာဟိုဟောမောဘာလုံနေပဲလည်းမဟုတ်ကျုံလိုက်တယ်မဟုတ်ပြီးတော့ဟဲ့လက်ခင်းတဲ့တော့ထည့်ပြီးတော့ခင်းလိုက်တာဟိုလေးပဲလည်းကောင်းတာများလည်းကောင်းတော့လဲတော့ခင်လဲခင်းနေတဲ့ခင်းလိုက်နေတယ်လားခင်းပြီးလဲတဲ့ကောင်ကြီးအဲ့လိုမျိုးတရားအဲ့ကောင်ကတော့ဘယ်ပဲဟိုငါတို့ဟိုလေဘုံမူကားတယ်မသိရပါဘူးဆောက်ဝင်ကောင်ကထည့်ပြီးတော့လေထည့်ဆောက်ပဲတရားပါအဲ့ကအဲ့ကကြမ်းတယ်ဟိုတော့နှစ်တန်းပဲအောင်လာလေနှစ်တန်းပဲအောင်ပြီးတော့သူ့သမီးကိုဟိုရင်းလုတဲ့ကောင်ရင်းလုသွားလို့ဆိုပြီးတော့အဲ့ကောင်ကသူ short လိုက်ပြီးတော့သူ short လိုက်တဲ့ကောင်ကလည်းရဲမူကြီးရဲ့သားရဲမွေးစာရေးအဲမိမကြီးမိမကြီးရဲမွေးမကြီးရဲ့တောက်တောက်ဆော့လိုက်ပြီးတော့အတော့အမသူရဲ့တဲ့ွက်တွေနဲ့ဟိုညာကြီးပြောပြီးတော့အိုက်ကောင်ကမှသွားဖြုတ်လိုက်တယ်ဆိုတော့အဲယုံကြီးစောက်တယ်ဘယ်လိုမှရှာလို့မရရှာလို့မရရဲစကန်အစ်တကြီးရဲ့အောက်ထဲမှာညှုပ်လိုက်တာရှာလို့မရတော့ပြီးသွားဘူးကွာခိတ်ဆုံးကအဲလောင်းကသူကလောင်းစာအခုဒုတိယပိုင်းတော့ထပ်ပြီးတော့ထပ်တယ်လေဟုတ်တယ်ဒုတိယပိုင်းထပ်ပြီးတော့တက်ပြားပါလေရှိဘူးအဲ့ဒါမှန်မှန်အဲ့လိုတခုကိုယူမေးနေတာလေစကားရည်မျိုးကြည့်ပြီးတော့အနောင်ထားရတဲ့ကာမျိုးရှိလားအဲ့လိုမကောင်းတဲ့ကာမျိုးအဲ့လိုသွားကြည့်လိုက်ပြီးတော့အချိန်နေပြီးဆော့ဒလေးဖြစ်သွားတဲ့ဟာကြီးတွေလည်းရှိအဲ့ဟာဒီကောင်ဟေးကောဒီဘောင်ကလည်းလက်တလုံးမှတော့ကလက်တလုံးမှဖြစ်လိုက်သေးတယ်ဟိုကရုပ်ရှင်ကိုသွားကြည့်လိုက်သေးတယ်ဒါပေမဲ့ဟိုကမကြိုက်ဘူးခဲ့ကာကြီးသွားပြီးတော့ပြေးလို့ဆိုရုပ်ရှင်ကိုကြည့်လိုက်တာအဲ့လိုသွားကြည့်ပြီးတော့ကြည့်ကြည့်တော့လေဟို
ုဒီဘက်ဒီထိုင်ကြည့်ရောငါဒီကောက်ကောက်လာကြည့်ခဲ့ပြီလားအချိန်လဲခေါ်ပါလေခေါ်ပါနေတော့နော်အဲ့ဒါငါ Netflix မှာငါတကူကကြည့်နေတာကောင်း YouTube နဲ့လည်းရောက်ပြီးသွားပြီတဲ့မပြတ်လည်းကုန်နေတယ်ချိန်လဲပြေးလိုက်ရတယ်တဲ့မမိုက်ဘူးဘယ်လိုဘုကနာမည်ကဘာလဲ Mesh ပါလေဒီနေ့မမ Mesh လားဟိုကနာတဲ့မှာလေဟိုပါလေတန်ချုံလေးပါရင်လည်း Mesh ဟဲ့ Mesh အော်เอ้ยกูกูถ่ายได้ครับโหทีนี้อ่ะรู้ตัวชื่ออ่ะดิโอเคกันน่ะแล้วไปได้ครับจริงๆโหตัวเอเนเทนเมนต์ตัวไอ้ข้าวใช้ได้อยู่เลยสิใช้ได้อยู่เลยสิครับตัวจ้องไต่ไม่ออกหรอกเนาะโหโหกระช้ากูลงไหนก้าวไม่รู้หรอกโหเสกกูมีว่าล่ะว่าใช้ได้อยู่แต่ก็ขอเลยอ่ะก็ขอเลยก็ขอเลยโหพ่อเปลี่ยนดูไล่กระหมูฉันเราไม่ใช้ได้ล่ะครับด่าเลยกูติดเนี่ยกูติดเนี่ยအော်ပြီးရင်ဒါအဲ့ဒီရုပ်ရှင်နေတယ်မှာဘယ်လိုကားမျိုးကြိုက်လဲဆိုလို့ရှင်အဲ့ဒီဟိုရုပ်ရှင်ဟိုမှာရုပ်ရှင်ပြန်ရိုက်နေကားမျိုးဟာတိတ်လားမဟုတ်ဘူးအဲ့လိုဆက်ဆက်လုပ်တယ်အဲ့ဒီ stem guys ဆိုတာပါဆိုအခုနောက်ဆုံးထွက်သွားလေဟိုမင်းသားလေချော့ချော့လေးဘယ်လိုနာမည်မေးသွားလဲမင်း stem guy သူကဘာပြီးတော့ပါလဲမင်းသားလေလက်ကြတာနဲ့အဲ့မှာ director နဲ့မင်းသားဟိုအဲ့ stem man နဲ့ဖြစ်နေရဲ့အဲ့မှာ rom com ပေါ့ဟာတာလည်း by action by romance by အဲ့ကအဲ့မဲ့မဟုတ်ပြောချင်တဲ့ပုံစံအဲ့လိုမျိုးတခါကျရင်အဲ့လိုမျိုးတကယ် shooting set ကြီးကိုပြရတယ်လေတင်ပါကားရဲ့အဲ့လိုမျိုးပဲဆိုကြိုက်ကားဆိုကိုကြီးဟိုကားနာမည်မိနေပါလေသူ့ဘဝတစ်လျှောက်လုံးစောင့်ကြည့်နေပြီးတော့လေအဲ့လိုမျိုး series လောက်တာသူ့အဲ့လိုမျိုး studio ကြီးရဲ့ကိုထည့်ထားပြီးတော့လေဒီကောင်အဲ့ကားတနာမည်မသိဘူးဟိုပါလေအဲ့ကားတော့တွေးလိုက်တယ်ဟုတ်တယ်အဲ့ဟာတမင်းသားပဲဟုတ်တယ် yes man yes man လေအဲ့ဘဲဟိုဟာအဲ့မှာတေးဥဆောင်လာတယ်哦那沒沒了吧你吧哎該那沒沒你 तू studio也撤他逼了 तू 啊嘛 तू 不過一下 daily light 一下的沒沒撤了哎嘛 तू 奶奶3他逼哇沒你啊 तू 迷滴丟下好的好的好的哎請嘛撤了好的哎嘛 तू 的費呢抵了 तू 抵賴台台呢 तू 的歪撤呢哎呀咧哦哎無錄撤你的咖裡是的錄撤你的嘛 तू 不是說過來了沒錄撤嗯啊那就記呢過吧了怎麼弄哎你沒變哇ကျန်တာပေါ့လေဟုတ်ဘူးလေဟိုကအကောင်နဲ့လေဟိုသူစေယုတ်ဝတ်စုံကြီးဘောပါတယ်ပြည့်တာဟာအဲ့ဒါစေယုတ်ဝတ်စုံသူတိမ်ဝိုင်းသွားအဲ့ရပဲပြန်တာဟဲ့ဟဲ့တက်ကြီးပြန်ဖြစ်နေတာလေပင်အဲ့လိုမျိုးပဲအဲ့ Netflix မှာ original Netflix ရဲ့ကားတကားရှိသေးတယ်သူကလည်းအဲ့လိုမျိုးဟိုတော့ကြောက်အချစ်ကြောင်သူအဲ့ကောင်မလေးကိုသူအဲ့ကောင်မလေးကိုသူကြိုက်တယ်ကွာသူကတငယ်ချင်းဒါပေမဲ့အဲ့ကောင်မလေးကသူနောက်ဘဲနဲ့တွေ့ယူသွားအဲ့လိုမျိုးသူကတောက်တဲ့ကြံငယ်ဆိုတော့သူအဲ့တော့မပြည့်ချင်တော့ပြန်ပြန်စအဲ့ရနေပဲပြန်ဒါပေမဲ့ဘယ်လိုလုပ်လို့ကောင်းပါလိမ့်ရဟိုကောင်းပဲရှိမှာဆိုတော့တော်သူနောက်ဆုံး message ကြတခါကျရင်ကိုတင့်ပါအရင်ဖြစ်ချင်တယ်မဖြစ်တဲ့အရာရှိတယ်ဒါပေမဲ့အဲ့ကောင်လည်းနောက်ပိုင်းကျတော့သူက happy ending ပါပဲသူနောက်ပိုင်းကျတော့သူ့ရဲ့တကယ်ကြိုက်တဲ့သူ့ကိုတကယ်ကြိုက်ကောင်းပါလိမ့်နေညားပါဆိုတော့တခါကျရင်လည်းအဲ့လိုမျိုးပေါ့အတင်းလုံးလို့မရဘူးဆိုတာဟုတ်ကြောင်းဟိုလိုမှာချုံနဲ့ကောင်းရှိပါတယ်ဒါပေမဲ့အဲ့ချုံနဲ့ကြက်ချိုက်ကြီးချုံပြီးတော့အားလုံးကလေမလက်ခံလိုက်ရတာကစီအကရင်မိုင်းပဲတွန်းနေတွန်းမိုင်းအတွန်းဟန်းဖြစ်နေလို့အတွန်းဟန်းဖြစ်ချိုးနေလေအဲ့ကောင်ကြီးပါဝါကြီးယူတယ်ဆိုတဲ့ဥစ္စာကြီးကဘလုံးမမကြည့်ဘူးတကြည့်ဘူးအော်အရမ်းလိုက်နော်အဲ့ယောဂကုပေးတာလေယောဂကုပေးရအဲ့ဒါမဲ့တော့အမှသူ twist ထည့်တာအဲ့ကောင်ကြီးကခလေးဗနရာကိုလည်းအဲ့လိုတက်ပြီးတော့သူ့ဟွာဖြစ်ပြီးတော့ဖမ်းတာလေအဲ့ဒါအဲ့လိုကောင်ကြီးကဇိုးကြီးပဲဆိုတဲ့ပုံစံကြီးကိုတော့ဖြောက်ပြထားပြီးတော့ကောင်ကြီးကောင်ကြီးတကယ်တကယ်စိတ်ကောင်းရှိတဲ့ကုပေးတယ်ဒါပေမဲ့သူတိတ်မိကြတာနော်သူတိတ်မိကြတာဩဟုတ်ကဲ့ပြောပါရစေပြရရင်ဟိုလေ Anastasia အဲ့လိုအရင်စဉ်းစားရတဲ့ကားကြီးလေကြိုက်ရလေဦးဆိုင်မင်းရဲ့စီရသားရဲ့ကြည့်ရလေ Anastasia ဟိုပါလေ Anastasia အဲ့တော့သောက်လေးတွန်းခဲ့တာသူပြန်ဖြစ်တယ်အဲ့ Fighter Mission Fighter အဲ့ဒါကြီးရတယ်အဲ့လိုကားကြီးလေကြိုက်တယ်ဘာဖြစ်သွားမှန်းလဲမသိကိုယ့်ဘောက်စဉ်းစားနေရတယ်အဲ့ဒီကသူကလေအတိတ်ကသူ့ကိုသူကပြန်ပြီးတော့တော်ချာအဲ့လိုဟာရတယ်သူနဲ့သူကဘာလဲခုမှအဲ့လိုမျိုး parallel universe ရယ်ငါလည်းမဟုတ်ဘူးဟုတ်ကဲ့ဒါပိုပြီးခင်စားလာတယ်သိလားနော်အဲ့ parallel universe ကြီးက Marvel လည်းအဲ့ဒါကြီးပဲတည်တာဒါပေမဲ့အဲ့ဥစားအခုနောက်ပိုင်းကိုရီးယားကြီးလည်းတော်တော်ရိုက်လာတာအဲ့ parallel universe ကအဲ့ကားတစ်ကားလေးစောင်းချမ်းတယ် parallel universe မှာစုံလာတယ်ဟိုဘက်ကောက်ကောင်ဒီဘက်ကောက်ဒါအဲ့နန်းလေးတကင်းလေးအဲ့တကင်းပြီဟိုဘုံကြီးလေးအရမ်းပါဘုံကြီးလို့ခေါ်တယ်ဟုတ်ပါလေဒီမီဟိုကြီးဒီမီဟိုဒီမီဟိုအဲ့ဒီမီဟိုတော်လာတယ်ကိုရီးယားကိုရီးယားကြောင့်ကိုရီးယားပြန်ရောက်လာကိုရီးယားကြောင့်ပြန်လာမယ်ကိုရီးယားကြောင့်တော့ကျွန်တော်ကတော်တော်နေဟိုတိမချိုက်ဘူးဒါဖြူဖြူနဲ့ခေါ်ကျွန်တော်တော့တိမချိုက်တဲ့နေရာမှာပါတယ်ဟဲ့အဲ့ဘယ်အဲ့ရေဘူးတော့တိမချိုက်ခဲ့ဘူးဒါပေမဲ့
我说我妈呢，富豪从小几个？七岁，富豪嘛，哎妈，没得米啊，下嘛伊，没得米啊，哎姐，人家讲救济，救济也靠我了喏，哎人家救济呗，人家哎搞，不花都差一点喏，收了你不得哩，哎那都个爸，哎姐，爸没得米嘞，富豪被苦苦啊，一把爸，对吧？看嘛，需要米外钱嘛，哎家里也包，爸，哎妈，黎明红水讲叫阿鲁么好呀，阿讲呀，就哎主要来是。有几个来悄悄一问嘛，一路老高兴。我还有个，还有个呢，就那啦，啊，我弟弟里有没有五的高音啊？啊，几诶，他家有呢。白干的啥几五啦？哎，里面有白干的啥几五啦？里面有啊，那德金嘛呗，我爱西啊，干么几的哩？几比较？我嘛 F 啦 ，F 啊，里面有白的。哎呦，哎呦，古装飘撇的，哎，古装，真的是古装来了，古装都要在散的，咱们哎，盖的又留在家里的，古装，咱们哎，古装如果讲俺老不在行，没得有，哎，古装都嘛，哎，服嘞，这个人啊，哎嘛，哎，你们记住的，讲的话嘞，我讲话，等等你讲的，哎，服给你去讲的，服就来骗你，知道吗？哎，哎，我没记在，哎靠，都是明早起来呀，起来。哎，我干嘛都得下记住，哎。哎，我比较讲多嘛，记不了嘛。哎，再从那个讲就哎，他如果他再大就阿种 high school 好在，对嘛？哎，比如 high school 啊嘛，哎，人家 high school 嘞，给比我讲了哇，对啦，都哎 high school 啊嘛，就开始嘞，哎，读到高呀嘞 ，high school 啊嘛，把，然后嘞 ，comedy 嘞呀嘞 ，high school 啊嘛，所以哎，我比较讲嘛，后面呀，哎，里面好耶，哎 ，Kim Woo Ben 喏呀，比如有家亚外人对面都没，哎，那边都没外，所以哎 ，the hair 是。เฮ้ยสิบ้าจ้าอย่างมาเจอช่วยเตอร์ฟูโซล่าบาสลามดิไอ้กาไอ้กามาใจไอ้กามาลิมิวาเอลิยานี่อยู่ตัวเบียนลาอยู่ดีเว้ยแล้ววันที่ที่ไปเตอร์จะจ้องอีกมันเตอร์เอ็นเดนมีเนี่ยไม่ร้องไม่ไหวอ๋อเอ็นเดนมีอ่ะไม่ร้องเอ็นเดนมีอ่ะว่ะนี่ว่ะนี่อยู่ใต้ลมนี่อยู่ใต้ลมเลยเหรอเออไม่ไหวผู้เป็นไปลิมิวาไปเนาะเมื่อไหร่ที่ทำเนาะเมื่อไหร่ที่อยู่อย่าโยรุ่งเนี่ย สามวันฉันรู้สามวันอีกว่าจะรู้สามวันอีกว่าเราจะรู้ยังองศาบาฉันรู้แค่สามวันอีกว่าเนาะตัวสามวันอีกว่าจ้าตัวสามวันอีกว่าเนาะเป็นเช่นนี้เฮ้ยเป็นเช่นนี้อ่าเนาะเดี๋ยวก่อนเป็นเช่นนี้เดี๋ยวก่อนเป็นเช่นนี้กูเรียกไอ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 ้กูเร
တကင်းနဲ့အမင်းသမီးရပရက်ဆက်တမိုင်ရဲမဟုတ်ဘူးလားမဟုတ်ဘူးတကင်းနဲ့အမင်းသမီးအတူမဟုတ်ဘူးဩဟုတ်လားတကင်းနဲ့အမင်းသမီးတယောက်တက်လာမယ့်အချိန်မှာတကင်းဆိုတဲ့အတိုင်းပဲလီမင်ဟိုကြီးကအဲ့လိုမျိုးကြီးကောက်ကြီးကလည်းလိုဟဲဗီအချီးနဲ့လိုလောင်းကုတ်ဒီကောက်ပန်းရောင်ကြီးဝတ်ထားတယ်ပဲပန်းရောင်ဆိုတာလောက်တောက်နေတယ်အပန်းရောင်ကြီးဝတ်ထားဆိုမှကြည့်လို့မတော့ဘူးအဲ့လိုပန်းရောင်ဆိုလိုဟိုလုံးဝပန်းရောင်ကြီးဟော့ပိတ်ကြီးမဟုတ်ဘေဘီပိတ်နဲ့ဒီကောက်အဘေဘင်းလာတော့ရပါမင်းမင်းဖြူကြီးနဲ့အေးရတာကောသူကြီးလာရအရင်မိုက်ရဒီကောင်ကချောလိုက်ကြည့်ရဟာဒီကောင်ကချောလာပြီလားကွာကြည့်ရယောက်ျားအိတ်တံမှာတော့ချောကြတယ်ဘာကြောင်မှမရှိဘူးအဲ့လိုအရင်မောင်းကြော်လို့ဒီကောင်ကကြည့်ရမိုက်ဟောဒါကြောင့်မဒီကောင်ကလည်းဟိုကြည့်ဘူးကကောင်မလေးတွေကောင်မလေးတွေအသေးဆုံးဖြစ်နေတာလည်းကောင်ကြီးကတော့ဒါမဲ့လို့စကွတ်ဂိမ်းတိတ်မကြည့်ရပါဘူးသူစကွတ်ဂိမ်းကတော့ဂိမ်းကတော့ဘာဖြစ်ရလဲဆက်ကဲကွကိန်းဆိုတာကတော့အခုစီဇန်2ထွက်တော့စောလို့ပြောရတယ်စီဇန်2မှာဟိုကောင်ပါတယ်ထောက်ပါတယ် TOP ဟော TOP ဘယ်ဘယ်ဘယ်ဟမ်ဘယ်ဘယ်ကောင်တွေပါ Fantastic Beasts ဖြစ်တယ်နော်ဟုတ်ကိုရီးယားရဲ့ကိုရီးယား Squid Game မှာ commercial ဆန်တာမဟုတ်ကိုရီးယားရဲ့သူ့ရဲ့ Flying Rules တဲမှာဟိုက commercial ဆန် commercial သူတို့ရဲ့ဟာလေသူတို့ရဲ့အဲ့ကျွန်တော်လေ့လာဘူးတဲ့အဲ့ကိုရီးယားကားရဲ့ဟိုမှာဆိုလို့ရှိရင်သူတို့ဘာလဲဆိုလို့ရှိရင်အဲ့စကားတကားဟောပြမယ်တေချာပေါအစားတော့ပါမယ်ဘလူကားလည်းဖြစ်နေအစားတော့ပါမယ်ပြီးတော့ရေဆူကျူးပါမယ်ပြီးရင်ဖုန်းပြီးလို့ရှိရင်သူတို့အတုံးနဲ့ဖုန်းပါမယ် Samsung တော့ကားကင်ကားပါမယ်ကြိုက်တဲ့ series ကိုကြိုက်တဲ့ဟောမှာကြည့်အစားတော့မပါပဲအဲဆူကျူးမပါပဲမပြီးတော့တော့အဲ့ဒါပါတော့မဟုတ်သူကဘာလဲဆိုလို့ training လုပ်တာလေ train လုပ်တာလေကြောက်လူတွေကိုအဲ့အရင်နဲ့ကြည့်ပါမြင်ပါများဟောဆူကျူးလေးတောင်းရင်ကောင်းမယ်အဲ့ဖြစ်လာကင်ချီလေးစားရရင်ကောင်းမယ်ပြီးတော့အဲ့တော့ကဘာလုံးကိုသူကစီဝိုင်းနဲ့ဖြန့်အဲ့ဇက်ကားတွေရိုက်ပြီးတော့ကဘာကိုစီဝိုင်းစီးပေါ့တိန်းတာကိုရီးယား
သူတို့ကတိမ်းပါတယ်ဘယ်လိုတိမ်းလဲဆိုတော့တရှင်းနေထုတ်လိုက်တယ်တရှင်းနေဟာကြီးလည်းရောင်းနေအဲ့ဒီအစူရိုရီရဲ့ဟာကြီးလည်းရောင်းနေဆိုတဲ့ဟာကြီးသူတို့ဆီကလာတဲ့ဟာကြီးအကုန်လုံးဒါမှမဟုတ်ကဘယ်လိုလဲဆိုတော့လောက်တာပါတယ်ဒါပေမဲ့သူတို့အဲ့လိုအဲ့လိုမျိုးအုပ်ဘွက်နဲ့တဲ့ fan တွေကိုရောင်းတာလို့ဟာကြတော့ရှင်းတယ် Hollywood ကကြတော့ तू ကဒီစကားတွေကအကျိုးမြတ်ကိုပဲ तू ကရှာမှာနိုင်ငံတကာကိုဖြန့်မယ်ဖြန့်ပြီးတော့ဒီစကားရတဲ့အကျိုးမြတ်နဲ့နောက်ထပ်စကားတွေတိဆောက်မယ်နောက်ထပ် studio တွေ तू ကသူ့ရဲ့ဟာရှင်းတယ်ကိုရီးယားကကြတော့အဲ့လိုမဟုတ်ဘူးသူရဲ့ rules and regulation နဲ့မှာဟိုတခါတည်းသူကထဲ့ဆွဲတာကာချောက်ပါကာချောက်ပါကာချောက်ပါထဲ့ပြီးတော့တွတ်သွင်းပြတာပါပဲမင်းဘလို့ကားမျိုးပဲရဲ့ဒီကိုရီးယားရဲ့ပတ်သက်တဲ့အစားအသောက်တော်လည်းကောင်းဒီအရက်တော်လည်းကောင်းပစ္စည်းတော်တော့တုံးတုံးပြရမယ်ထဲ့ဦးရိုက်ရမယ်အဲ့လိုမျိုးသူတို့ဟိုထဲမှာဆိုကျူကောင်းတယ်ဆိုကျူကောင်းတယ်ဟဲ့တော့ဆက်လာလို့ပြောအဲ့ဒါလွန်မှုပဲဇာကားတွေရပြီးတဲ့လွန်မှုဆိုးမှုလားဆိုးမှုလားနော်ကနမင်းမျိုးတို့ဟောဘယ်လိုပြောတခါကြရလို့ရှင်အဲ့ဘာမှမသိပဲကြိလိုက်တဲ့တခြားနိုင်ငံကယူရိုကကားကြီးလည်းရှိသေးတယ်ဟုတ်ရဲ့စပိန်တို့တူရကီတူရကီကားကြီးတွေလည်းကနေဟိုလေထောင်ကြနေတဲ့အဖေကိုသွားတွေ့ရဲ့ဟုတ်တယ်အဲ့ကားကလည်းတော်တော်မူရဲဆိုတော့ကဟိုကဖနက်ပြောက်လို့လာတယ်ဖနက်ပြောက်အဲ့ဖနက်ဖနက်ပြောက်တယ်ဆိုတဲ့ဥစ္စာကျွန်တော်ပြောပြမယ်ကျောင်းရက်ွက်ထဲမှာကျောင်းငယ်ငယ်တော့เนาะအဲ့ဖနက်ပြောက်တယ်ဆိုတော့ဒါတက်ကနစ်လေးတစ်ခုပါတိအောင်ကျောင်းရက်ွက်ထဲမှာဘလုံးခွင်းကြီးကြီးလေအဲ့ဘလုံးခွင်းကပိတ်ကားလာထောင်လို့ရှင်အဲ့ပိတ်ကားကိုလူတွေကလာပြီးတော့ကြည့်ကြပါကြည့်လို့ရှင်ဟိုမှာဟာတာကားတွေလည်းပြရတယ်ရုပ်ရှင်ရုံပေါ့အဲ့ဟာတာကားတွေလည်းပြရတယ်ပြီးတော့ drama ကားတွေလည်းပြရတယ်ဟာဒါကြည့်ကြရက်ွက်ထဲကအဲ့တော်ကြီးသူပြန်ပြောပြရပါသူကသူလည်းခလေးဘွားပဲရှိသေးပါဘောနော်အမသူကြည်အရုပ်ရှင်ကားကြီးတဲ့အချိန်ညာလို့ရှင်အဒရမာရကားကြလို့ရှင်ငိုကျင်တာငိုလို့ရှင်ဘေးကဟဲ့ဘာဖြစ်နေလဲအဲ့လိုမျိုးဘေးကသူကပြောလို့ရှင်သူငိုတဲ့ဥစ္စာကိုသူပေါ်သွားမှဆိုရှက်တာပါခလေးဆိုအဲ့တော့ဘာလို့လဲအဒရမာကားပြတော့မယ်ဆိုလို့ရှင်အောက်မှာဆိုဖြာနဲ့ကြည်ရတော့သူရဲ့ဖက်နှက်ကိုဖြာအောင်ထဲသူထိုင်မဲ့ဖြာအောင်ထဲတခါထိုးထိပ်ပြီးတော့တင်လာပြီလားပြီးတော့ဒရမာကားပြပြီဆိုထိုင်ကြည့်ကြည့်ပြီးငိုပဲဆိုလို့ရှင်အဲ့မှာငိုဟဲ့ဘာဖြစ်နေလဲဒီဟိုကရုပ်ရှင်ကားကြည့်ပြီးတော့ตะมีปะแน่เปี่ยวกว่าชะแล้วก็เนี่ยนี่ก็แน่ก็ตะกาแล้วปล่อยตาพี่แล้วนี่ไม่ได้ร้องไม่มาสิแล้วปะแน่เปี่ยวพี่ตัวอ่ะตัวอ่ะไอ้ปะแน่เปี่ยวอ่ะชั่วจ๋าเลยกูตะชู่ไอ้หลูแฟมิลี่กายไปชื่อเลยๆๆตัวถี่กုံเลยหลูเลยจริงเราเลยไอ้หลูกูถี่ไอ้หลูกูไม่ชื่อเลยตะชู่ไอ้กานี่จริงๆอ่ะคือเลยไอ้กาตักกี้กานี่ตักกี้กานี่มาบ่มาไม่ใส่เว้ยเนี่ยไอ้ချက်မပြေကောင်လေးတကောင်ကဟိုတည်တယ်ပြီးခံတယ်ခါလေးအဲ့ကားလေးဆိုလို့ရှိရင်တော်တော်မိုက်တော်တော်ထိတာအဲ့ဒါပြန်လိုက်ရဲ့ရိုက်ခါရဲ့ကားလေးရှိရနော်ရှိတယ်ကိုရီးယားလည်းပြန်ရိုက်တာဟုတ်ကိုရီးယားလည်းပြန်ရိုက်တယ်သူကိုရီးယားကောက်ပြန်ရိုက်တာမင်းပြောတာကိုရီးယားကောက်ပြန်ရိုက်တာလားအဲ့ဒါကိုရီးယားမှာအဲ့ကားလေးတကားရှိတယ်အဲ့သူတည်တယ်ပြေဒါပေမဲ့သူနောက်ဆုံးမှာတော့ဖြီးလုံးပါတယ်အဲ့ကိုဥစားမတည်တော့ဘူးဘောတော့ဘောတော့တက်ပလိုက်တာမောင်တက်ဘူးလေတူရီကားမှလည်းအဲ့တိုင်းပဲအဲ့ဒီရှော့ဟာပြန်ပြီးတော့ဟာတက်လို့ဆိုတာမျိုးဟာအဲ့ကားလေးကရှိတယ်တော်တော်မိုက်တယ်ဒီကားချီတော်တော်မိုက်ဟိုစိတ်မချမ်းသာဖြစ်သွားနောက်တစ်ခါကျတော့ဘောလိဝုဒ်ကနေဆက်စီးကိုကြော်လိုက်တာကအဲ့မှာကြော်လိုက်တယ်အဲ့ဂျီဦးလာရအဲ့ဘောလိဝုဒ်ကအဲ့တော့ဟိုနေဆက်စီးကိုဟောနေအမေကစားနေကြတယ်ရရှိဟုတ်မှာကွာတော့နေဆက်စီးကိုသူကစီးဆွဲတာမဟုတ်ဘူးကွာ၆တန်လေးစိုက်တယ်ကျောက်တယ်ဒီကောင်ကြီးရွာလေးရဲ့ဟိုခလေးလေးနှစ်ယောက်လားခလေးလေးမော်တော်နဲ့ကမော်တော်နဲ့ကွာသူကအဲ့နေစစီမှာဒီကောင်ကြီးသွားဆော့တရားကြတော့အဲ့လိုပဲသူတို့ဆော့နေကြဆော့ဆော့အဲ့နေစစီကိုဒီကောင်ကမှီပြီးအိပ်ပျော်နေတဲ့အချိန်မှာရဲလာခံတော့ဒီကောင်ကဘယ်လိုလဲဆိုတော့နေစစီအလေကောင်ကသွားအိပ်ဟိုကစားလေဒီကောင်ကဟိုကနဲ့သွားထိဟိုကနဲ့ထိနေဒီကောင်အလေစီကဒီဘက်နိုင်ငံကဒီဘက်နိုင်ငံကအလေနေစစီမှာဒီကောင်ထိုင်ပြီးအိပ်ပျော်အဲ့တော့ဘက်ဆိုဒီကောင်ကဖမ်းအဲ့ရောက်လာတဲ့မင်းမလားနဲ့ပုံပန်းဘုံထောင်ဟာဘလန်းကွာကြတာဘူးကွာအမဟောကမတိဘူးလေအဖိုင်သာပြောတာလေကျွန်တော်ဒီမှာကျွန်တော်ရွာရေနားမလို့ဟိုနားမနေပါဘူးလေဟုတ်ရအောင်ဟင်းပြောပြောလဲမင်းဘုံပန်းမှာဘုံထောင်လာမင်းလားဟောသူမဟုတ်ဘူးမဟုတ်ဘူးသူမဟုတ်ဘူးကောင်းကောင်းရဲ့ကောင်းကောင်းကောင်းရဲ့ဒီကဆိုင်ပြောဒီကောင်ပါရောရောအဲ့ဟိုအထဲမှာဒီကောင်ခေါ်ကောင်းအဲ့ဒီကောင်ပါရောပါရောပြီးတော့ไอ้เจ้าดิกองเจ้ามาจ้าวจ้าวไปแล้วตุ๊ผีตัวเปาะๆบ่โหป่าวไปบ่นบ่ไอ้จ้าเอ้านั่นแหละยัวหลูเนี่ยเสิมบ่มีดิกองป่าวไปดิกองตะทีนซอดิกองถองเลยออกมาถองเลยออกตัวไอ้แม่เญม่าตัวเจนนี่แกเญม่าผิดตัวนี่กูเจ้าด่าบ่เตียลูกกันอะล่ะว่าซื่อตัวกูเนี่ย
所以胡刚阿里融通一家路线，都尼玛多少，哎，都路不是哪家爬呢？阿里把楼弄到比如说，哎，楼面一家路线，你看办不了。嗯。我阿里屁，呀，我买哦，我弄到没了。对不对？哎哎，现在阿里阿里会做啊？哦。我讲我做啊，看哪看哪，没有工作地方注意。啊，决定呢？哎，看，哎，你我嘛注意，买点点钱。你讲阿鲁没哪里，我他妈的，阿鲁被尿了，又又被搞坏了，钱了。嗯。哎，没个就人家讲了，被尿了，这都是，这都是企业的嘛，那骗你哟，对吗？啊，你这人家手快，你有得嘛？阿鲁，把钱没掏完了，哎，刚才没把钱了。把钱我都不要了，没做。把钱你拿出来，你给我包。哦。那我买的个，我嘛，我这边把钱我都来，把钱我都来，就是讲多赚点多就。那买牛肉都别了。你给我买的，你给我包。那这个货还来没多？好嘛。我就等，等等，等看你讲的话，要不要？你把把微信的要了，要走的我买多了，找了别的东西。啊，未来嘛，木木，今天嘛做为了培育到钱了。啊，就是嘛，我爱心啊，你们好多好啦，有。我今嘛，我今嘛来重庆嘛，免得太。嗯。啊，别你老你不看的老呢，是的，我今嘛来讲对。哎嘛，老我买，真好呢嘛。乌天贝里呢，我这样飘花来飞，这样嘛，哎呦，乌里瘦里呢。嗯。我今嘛弄飘一台。哎，我今嘛你看别套啊。啊，对哦，我今嘛我嘛飘没套嘛，把路飘来的工也没丢。Ruby, so you are a song. But look at them together, man. Guys, the last one, I think, I'm going to look to come on. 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 I'm going to look to come on.มาเจอเนี่ยไอ้หัวนั่นเป็นสัตว์ The Last Dance ของเขาสูงใช่ไอ้ไฮปี้อะไรเอ๊ะเอ๊ะสุดเลยไหมเนาะอ๋อเอ๊ะเอ๊ะจะ based on the true story นะมาเจอเนี่ยพนักพิจารณาเลยครับพิจารณาจริงจริงไอ้เจ้าจอร์แดนอีบาร์ดับเบิ้ลแม่จอร์แดนยันไหนมาบ้าเดี๋ยวเอ็กซ์เดอร์เดียบาร์ลูบีท่าเดี๋ยวสองวีท่าไอ้ฮาร์ดไม่ได้ไอ้ based on the true story เราทำกันมานั่นเป็น documentary อะจะไอ้คุณเอาด้วยคุณต้องเข้าดูมันคืออะไรอินเดียวิวลูกแต่มันช่วยจ่อเลยย้ายเปลี่ยนย้ายได้ไหมช่วยจ่อเลยแต่แกฟูดิชิวเปลี่ยนตรงท่าแกฟูดิชิวเนี่ยหายแล้วเปลี่ยนวิวตรงท่าเราจีบก่อนเราจีบก่อนดูมันคือไม่ได้ผิดไอ้พอรู้มาเลยแกแกย้ายจ่าจ้าไอ้ที่บ้านใช่ตัวเจ้ามิวส่งจ้าไอ้เชียร์แบบไม่ได้ย้ายไม่ได้ตัวเลยย้ายได้ชาลาเลยย้ายได้ไอ้เรื่องนู้นตัวเส้นทางมาแล้วตัวเส้นทางจะมิวเว้ยใช่เนาะตู้ป้าปีได้หายเลยตู้ปีได้ปีได้ไอ้มาบัวมาครูนี่ได้ไอ้มาเจี๋ยนี่นะปอนเดือดซ่าอะไรป่ะนะทารีละป่ะต้องพี่เราเราหนุนเงินลงยี่จุดเดือดกูรู้เดือดตู้ลีปานาไอ้หมูหายตู้เท่ใหญ่ได้ปีละป้าปีได้ไอ้การีเออปีเดียวดามิตรู้มามิงเล่บอกแอนิมามาเออเออเออเพนักซีไข่หนาคู่ป่ะชาเนี่ยเพนักเนี่ยไอ้เบียร์เนี่ยชาเนี่ยไข่หนาละป่ะไอ้อะไรตู้ตู้เจ้าข้างในอะไรเสียตู้ที่ข้างในเจ้าเสียไอ้หมูเราไม่รู้โอ้วิญญาณพี่ว่าโปรซิจูจะให้อะไรกันเลยเชลี่นี่บอกว่าไอ้เนี่ยมันไม่ไหวตัวโปรซิจูว่าโปรซิจูอันนี้ก็ไอ้ตัววิญญาณวิญญาณพี่ว่าไอ้ไอ้จังเลยตัวตัวนู้นอ่ะพี่ใหญ่เลยนายไอ้โอ้โอ้ไปเลยแต่ชาติไหนกันก็ไอ้สุว่าสเปนก็การ์ดก้าจาวว่า many heights many heights ไอ้ยังเลยเจนไอ้ซีซันดูสิไปยังไงฮะนี่ยังอยู่ไอ้ตัวไอ้ตัวยังบอกว่าไอ้ตัวไอ้ตัวไอ้ตัวหัวใหญ่เนาะมาสีอ่ะนี่มาลูกอันบาร์เบอร์รูปแบบเว้ยเด้อไอ้เราที่อยู่กันซาวะไอ้เราดูเจนเนี่ยทางเข้าเราตัวตรงว่ากวาดจ้าจ้าหัวที่เข้าเชื่อไหมเด้อไอ้ตัวลูกเนี่ยที่เป็นลูกก็มันไม่พี่ไหนเนี่ยเจ้าใหม่ทำไมที่จีอ่ะใช้ยังไงเนาะไอ้ผู้หัวใหญ่เนาะมีเนาะเชื่อผู้มันเป็นเพื่อนเรียกว่าเนาะเพื่อนเรียกดูเซมาพี่ดูเช่นมีว่าเลยโอเชียนเลเวลโอเชียนตัดดิ้งก็ว่าเลยไอ้มาเลยฮัลโหลตัวไกลนี่เองตัวที่หายไอ้มูเลเวลตัวสุดเจ็บมากของข้าเชียนนิกิดานิกิดาตัวลูกเช่นไหนได้ไหมโอ้แล้วเมื่อคลีโมเอวิโรแล้วแต่เต็มเอวิโรตัวไกลถูกทำไรถูกทำวิโรอะไรไม่รู้ชั้นเสียชั้นเสียพอดีอ่ะเนา
ไอ้เจ้ามานิกิดาป่าเนี่ยเกงเซลุ่มเหมือนกันสนิทจักรก็ใช่ไอ้ทั้งหมดใช่ไอ้กูว่าบาไลฟ์ออฟไฟร์ฮอลลีวูดล่ะบอลลีวูดล่ะบอลลีวูดดิบอลลีวูดบอลลีวูดล่ะไอ้มินายโหลจีโหใช่ไอ้ยาจ้าไอ้มินายยังไม่ใช่หรอไอ้มินายไม่ใช่หรอโชว์ไว้ฮัลโหลโชว์ไว้ฟอร์มไม่ใช่หรอไม่ดิไอ้กายนี่ดูไม่ดิไอ้กาแลไม่ดิดูกาไอ้กาแลดราม่าป่าใช่มั้ยเนาะจ้าอีเนี่ยเนาะเออเนี่ยใช่အဲ့လေကိုကြီးပြောတဲ့ကက်စဝေးလိုမျိုးပဲသူလည်းကြားနဲ့သူလည်းနှစ်ကောင်နဲ့ကြားနဲ့ရှင်တယ်ကြားကလက်ရှိဖြစ်နေလို့ပြောရမယ်ဒရမာဖြစ်တာဟိုမှာဘောလုံးကြီးကြားတယ်ဘောစုံစုံဘောလုံးကွန်မရှယ်နဲ့ပါနေတယ်ကွန်မရှယ်နဲ့နဲ့ဒီမင်းသားနဲ့အဲ့ဘောလုံးနဲ့ခွဲရတဲ့ခံအဲ့မှာသူသိတော်တဲ့ခါကျတော့ပြောရမယ်အဲ့ကားမှာမဟုတ်ဘူးထရန်စဖော်မာကားမှာအော်တိုမက်စ်ဖိုင်ဟုတ်ကတည်သွားတဲ့ခါမှာတည်ုံလုံးကပြည်သက်ကစိတ်ယူကြီးတည်သွားလို့ဝင်နေတော်ဝါရောဒီပါဘလောက်ကောင်းလဲနေနေသူရဲ့စံညိုးတွေတော်ဘုတော်ဆေးရုံအဲဆေးရုံကြီးရတော်အော်လိုက်ပါလေခွေးအော်တိုမိတ်ရောပြင်းပြင်းနဲ့ဆက်လက်သွားအဲ့ချိန်မှာစိတ်မောဘူးဆိုမာကြီးရတော်တော်အော်တိုမိတ်ဖိုင်တော့ဆိုလိုက်တော့ဘာလဲကျန်တယ်အဲ့အဲ့မှာကရက်တာတွေမှာရှိရဲ့အဲ့မှာကျွန်တော်မိုက်ခရိုဖုန်းခြိုက်နေတယ်ဆက်တော့မှာကျွန်တော်လူစုတော်ကြိုက်တယ်အဲ့တော့ဟိုတော့ပြေးဆိုကျွန်တော်ကအဲအခုအေကာမိုးပေါ့နော်အေကာမိုးဂျာနီလေးပေါ့အဲအခုတော့ဦးစင်အေကာပေါ့နော်အဲသူဆိုလို့ရှိရင်သူကဆော့ဆော့မှာရမ်းချက်သူကျွန်တော်ကသူတို့အော်တိုဘုတ်ကျွန်တော်ကအဲသူတို့အော်တိုဘုတ်တွေပေါ့ဟိုကဒီဘက်ကမဂေထရွန်တော့ပါတယ်တင်တော့အေကာစိုက်ဘာဂျွန်ကကောင်းတယ်ဟွာဒီကောင်းတယ်ဒီကောင်းကြီးကအဲ့တော့အဲ့လိုမျိုးအဲ့လိုမျိုးအဲ့တော့ကျွန်တော်အော်တိုဘုတ်ဆိုကျွန်တော်ရမ်းချက်ရုပ်ရှင်ကြည့်ကျွန်တော်ကြည့်ရအောင်မိကောင်းနေရတယ်သူတို့တိကျတော့လို့တူနေအောင်အမြင်နဲ့ပဲပြီးတော့အဲ့ finding က finding ပေါ်ပေါ်လို့ကပေါ်လို့အဲ့ finding အဲ့တော့ finding ဒီကျော်ရင်းစကီကျွန်တော်ဒုညက်တွေသူချင်းတိကျတယ်တောင်းနေလားအဲ့ဘုအဲ့ cyborg ဆိုတဲ့ကားရှိ finding ကအရင်နဲ့မကြည့်ရခင်မှာသူက cyborg ဆိုတဲ့အဲ့စေုပ်ကားတစ်ခါမှရှိကျွန်တော်အဲ့ကားကမစားချင်တေယုံလုံးကလူလား finding ကလာကြည့်ရကျွန်တော်ကအဲ့ van အေးဗန်လေးကိုဖိုင်လေဗက်ဗက်အစမဲလေဝဲတယ်ကောင်ကျန်လာကြည့်တာအဲ့လိုမဖြစ်အဲ့လိုမင်းကလေအဲ့အဲ့ဒါလည်းဘာလို့လဲဆိုတော့သူကဗီလိန်တွေကိုအကြောင်းမသက်သက်ဗီလိန်မလုပ်ခိုင်းဘူးဟုတ်လားသူ့စီမှာလည်းတကယ်သူ့ထဲဘာလို့ဗီလိန်ဖြစ်သွားရတာလဲဆိုတဲ့ဟာကြီးကသူ့ကိုရှင်းပြီးသားအဲ့ message ရယ်ပါလို့ဒါဗီလိန်အဲ့ဟာကြီးကပုံပြီးကြည့်လို့ပါအဲ့လိုမျိုးအဲ့အကြောင်းကိုပြောတယ်တန်းတို့ဆိုဘာလို့လဲဘာလို့အဲ့လောက်ကြီးစိုးရတဲ့အထီကိုအဲ့လိုအမဟိုဂျိုးတကူကိုသွားလို့ရှင်ဂျိုးတဝက်ကိုတတ်တယ်တဝက်ပဲထားတယ်ဘာဖြစ်လို့ဆိုတော့အဲ့လိုတက်နိုင်ဖြစ်လာမှာဆိုတစ်ချိန်ကြာလို့အဲ့လိုဘာတက်တက်ရှင်းနေတာဟုတ်ကဲ့အဲ့လိုကြီးသူကဒဲရှင်းတာအဲ့ကြောင့်မို့လဲသူဒီ infinity zone တွေစုပြီးဘောက်ဆိုကောက်လုပ်လိုက်တာတမင်လုပ်လိုက်တာမဟုတ်ဘူးအဲ့ဒီဘောက်ပေါ်မှာအဲ့လိုအလုံးကရတနာကြီးမှာရှိနေရဲ့ I have all the universe ကို wipe out လုပ်လိုက်တာဖျောက်လိုက်တာကြံတဲ့လူတွေပဲကြံခဲ့အောင်အဲ့လိုအဲ့ကြောင့်သူ့မှာ villain ဆိုလဲသူ့ရဲ့အဲ့ main ဟွာကြီးရှိတယ်ဘာလို့ဖြစ်သွားလဲအဲ့အရာကြီးကလည်းကောင်းတခါတချို့ကားဆိုရင်တကယ် villain ကိုကြိုက်တဲ့ကားကြီးရှိတယ်ကောင်းကြီးရေအဲ့မှာလေလုံးဝလို့အဲ့ကောင်ကြီးကတောင်းတော့ကြီးရလေဘောက်ကျန်လဲဆိုရင်လေအခုဝိုင်းထုတ်တယ်ဆိုမှာဒီကောင်ဖြုတ်ချက်ကြီးရလေကျွန်တော်တို့ကြီးရတယ်လို့ဟောဟောအဲ့ကောင်ကြီးအဲ့လိုကျန်အော်လို့ဖြစ်နေအဲ့ကောင်ကြီးတော့တော့ဘောက်ကြီးတဲ့ကောင်ကြီးလဲကျွန်တော်လည်းမမြင်ဘူးဒါပေမဲ့ဒီကောင်ကလောလို့ချောက်ဆာခိုင်ရဲအောင်ဒီကောင်ကြီးရင်းလိုက်ပိုက်လို့လက်ကြီးကအဲ့ stone လေးဆိုလို့ရှိရင်လုံးဝလေကိုစိတ်ကြောင်ဟာဒီစတိုးကဘာတော်တော်လေးလို့တော်လို့ရအောင်လို့ဖြစ်သွားတယ်ဒါပေမဲ့အဲ့ဒါပဲဒါမှအဲ့မာဗယ်ဘာစိတ်ဝင်သားပေါ့သူကဆက်ဆက်နေတာပေါ့အဲ့ဒီမှာအဲ့ခုနောက်ပိုင်းအဲ့သူ Disney Plus ပေါ်လာအဲ့ချိန်ပိုကျန်အောင်သူက series တွေနဲ့အဲ့ကအခုကဒီကားကြီးပဲကြည့်လို့မရတော့သူ series တွေပါဝင်ကြည့်ရတော့အဲ့မှာသိရတကယ်ချင်းစီမှာလည်းသူကိုက်တောင်တိဆောက်ထားတဲ့ series ပေါ်တယ်အများကြီးနော် Batman ဆိုတော့ Batman ဆိုပြီးတော့ဟုတ်ကောင်းလေအော်လူကြီးကိုပဲပြောမလို့လေအဲ့ဒါတော့ဆွေပြီတော်တော်အန်ဆိုတာအဲ့ရက်တော့ပါတော့ဒါကတော့အဲ့ကျွန်တော်တော်တာဟန်ပဲဒုတာလို့တော့ကျွန်တော်တော်တာဟန်အဲ့ဒီလိုက်ပါတော့တော့ရဲ့အဲ့ညီလားလူကြီးလူကြီးလူကြီးကသူကအဲ့တော့သူ့ဆွမ်းတဲ့သူပဲနော်မင်းကသူကလူဆိုးဆိုရအောင်ထင်တာမင်းကသူ့ရဲ့စီးရီးမှာသူကလူကောင်းအဲ့တင်မသူ့အကြောင်းကိုပဲပြရပါအဲ့ကားထဲမှာလူကြီးရဲ့အဲ့လူကြီးစီစဉ်ဝမ်းမှာအဲ့ဒီလောက်တန်းတို့ဆောင်းရှာရတဲ့ဒီ infinity stone ဒါမှအဲ့ဟိုတဲမှာအဲ့သူရောက်သွားရဲ့အဲ့ time ဟိုတနေ့က TVA လေအဲ့ဟိုဟာကြီးတဲ့ကိုရောက်သွားချင်မှာအဲ့အခုဒီ death ကအဲ့ TVA ကအဲ့ကိုဆက်လာပြန်ပြီးတော့ link ချင်အဲ့လိုလိုအဲ့တဲမှာသူကအဲ့ answer ကိုကောက်ဖွင့်လိုက်ချင်မှာအဲ့မှာ time အဲ့မှာ stone တွေအများကြီးဘာလို့ဆိုတော့တန်းတို့ဆိုတာတစ်ကောင်တည်းရှိရမှာပေါ့
တဲ့ဥစားကဘာမှအများကြီးရှိအဲ့လိုမျိုးအဲ့လိုကြီးဆက်ထားမာဒီဘတ်စ်တေမာဒီဘတ်စ်ဆိုတော့အဲ့လိုမျိုးအများကြီးဆက်ထားတယ်တန်းဥစားတချို့ကဘာတန်းလို့အဲ့ကြောင့် Iron Man နဲ့ Doctor Strange တွေနောက်ဆုံး Doctor Strange တို့တချောင်းတညောင်းပဲထောင်ပြအဲ့တော့သွားကြည့်ပြီးသွားပြီဒီကောင်ကဘလို့တက်ရမလဲဆိုရင်ဟာတစ်ခုမှမနိုင်တနည်းနဲ့ပဲနိုင်ပါအဲ့ဒီ Iron Man တို့ကောက်လုပ်လိုက်မှနိုင်ပါအဲ့လိုမျိုးအဲ့ပြန်ပြီးတော့စဉ်းစားကြည့်လေဖျားဟိုးထဲမှာဟောမာဒီဘတ်ဆိုတာရှိပြီသားအရှိရဲ့နန္ဒဆက်ကြပါလားဆိုတော့เนาะကျန်ရေမဟုတ်ဘူးဒီကျွန်တော်ရှိနေတာဆိုတော့ဟောလေဒီလေဟုတ်လားတို့ကခုဘလို့ချက်ဒီကွာဒီခုလည်းရှိနေတာမဟုတ်ဘူးနားလို့ဘူးကွာမာဒီဘတ်မှာလည်းငါတို့ကဟိုဆက်လေးဖြစ်နေတာအိုက်ဒီအဲအမောင်ကြီးရဲ့ဆက်လေးမဟုတ်လေမောင်လေးဖြစ်နေခုတော့ကြီးရယ်ဒါကြီးရဲ့កောင်ကြီးရယ်အဲ့လိုမျိုးဒီဘတ်ရင်းရှိနေပြီကိုစတင်လိုက်တော့တင်းလိုက်တော့နော်မားလည်းတင်းလိုက်တော့မယ်ဆိုတာပါလေဆိုတော့ပြောကြရတာအများကြီးရှိပါတယ်ဒီဒီပိုင်းဒါနည်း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 လေးပဲကျွန်တော်ကနောက်ပြီးတော့ဟိုတစ်ခုရှိတာကဒါကျွန်တော်တို့ကြည့်တဲ့ကားတွေမှာ feeling ဖြစ်တဲ့ဟာမျိုးပြောတာဟိုကောင်းတယ်ဆိုးတယ်ဆိုတာအဲ့လိုမျိုးပြောတာမဟုတ်ဘူးဒီလိုရဲ့အချက်တွေမျိုးဆိုင်တယ်ပါတယ်ဆိုင်တယ်ပါရင်လည်းပါမှာဟုတ်ဟုတ်ဒါဆက်ဆိုင်နေချင်းမှာဒီမှာပဲဆက်ဆိုင်နေချင်းရှိတယ်ဆက်ဆိုင်နေချင်းမှာဆိုင်မှာကြီးတဲ့ကြီးတဲ့ပဲလူကြီးခုနကကျောင်းတော်တော်ကဘောလုံးကိုကြောင်းပါပါတယ်ဘောလုံးကိုရားပြီးတဲ့တခြားတမားကြီးကတက်ဆိုလို့ရှိတယ်အမိုင်ဝဲကြီးကိုခွင့်လွှတ်ပေးပါကိုရီးယားကောက်ကြီးရဲ့အဲ K-pop ပါ K-drama K-drama ရဲ့ဆန်ဒီအတွက်လည်း my melody remote ခုနပေးပါအဲ့လိုပဲ Marvel တို့ DC တို့ရဲ့ရဲ့ fan ကြီးစားတွေဂူရူကြီးတွေဆိုလို့ရှိရင်လည်းကလေးတွေဒီကနာလေးတွေမို့လို့ my melody တွေမို့လို့ခုနပေးပါလို့ပြောကြပါအဲ့ဒီကြည့်ပြီးတော့ဘုရားရဲ့ feeling ကိုပဲပြောရအောင်ရဲ့ပြည်သက်တွေဆိုလို့ရှိရင်လည်းဟုတ်လားကုရောကြတော့ဒါကျွန် respect ကျွန်တော် respect လည်းရှိရဲ့လို့ကျွန်တော်ပြောတာသူလောက်ဆရာရှိတဲ့အကြောင်းပဲသူလောက်သွားတယ်အဲ့ဒါကိုကျွန်တော်ကဟုတ်ပြတယ်အဲ့တော့ဒီချင်းကျုံမှာလူချင်းမင်းတို့ရဲ့အချိုက်ပုံမှာပဲမူတည်ပါတယ်ကျွန်တော်တို့အချိုက်တွေတော့ဘာမှတော့မဆိုင်ဘူးဟိုကျွန်တော်ကြိုက်ခဲ့တဲ့ကားလေးကိုပြန်ပြောသွားတဲ့ပုံလေးပါချက်လိုက်မယ်ကျွန်တော်တူတူလေးပါချက်ကျွန်တော်တို့ကကုခတ်တာစစ်တွေရှောက်ပြောနေပြီးတော့အဲချက်ချက်ကြီးဖြစ်တယ်ဒီလိုပဲတခြားမော်ဒီဘတ်မှာဒီ၃ယောက်ကထိုင်ပြီးပြောရင်အဲ့လိုပဲပြောတာမဖြစ်တခြားလူတွေကြိုက်နေကြအဲနောက်ထပ်ကျွန်တော်တို့ပေါ့ကတ်ကိုချက်လိုက်ပါဒါတော့ဆုံးပဲနောက်ကျွန်တော်ကတခုတော့ဟိုဘာကြောင်းပြောမလဲတော့မသိသေးဘူးနော်နော်ဘာလို့ဆိုလို့ရနော်ဒီကျွန်တော်တို့ရဲ့ industry ကဟာမဟုတ်တာကိုပြောတော့မယ်ပေါ့နော်ဒါတွေကကျွန်တော်တို့သူကရုပ်ရှင်သမားဟိုကိုလဲနီးစက်တဲ့ဟာတွေပိုင်းလို့ပြောနေတာပဲရှိရဲ့ကျွန်တော်တို့လည်းမဆိုင်တဲ့အကြောင်းအရာပြောဒီတက်ပို့ပြီးတော့လဲပို့ပြီးတော့ဆဲချင်းစာကောင်းတဲ့ဟာတွေကိုမလီပဲရှောက်ပြောနေတာတွေငါးကြီးဖြစ်ကုန်မယ်အဲကြရတော့ဟိုအပြည့်ပြည့်နားထောင်ကြတခုလိုပဲနားထောင်လိုက်ပါနော်ကျေးဇူးပါတယ်ကျေးဇူးငါးကြီးကျေးဇူးပါတယ်ဆက်ဆိုပါနော်နောက်တစ်ပုတ်ကဲဆို